nani da ti de han song da ti ni de den di nga ko ma chet man ti de ba ri ko chet man ti de mai ni da ti de we we da ti ni de nga gum swae man ti de are go swae man ti de dai nya ra re tu ma chai tu han song na re tu ma chai tu twe we ni mo ni ra le tu le chi yin na ye we ma na tin pi kan da dai che lo when the day the body da ro go sum di da lo ki da ro go che de ba ma lip
ပါချိနေလူတွေအလုံးဟာအဲ့တဲ့ဒီနေ့တော့ခွဲခွာရအောင်မယ်ခနာတဲ့ရှင်တိတ်ခိုင်းကိုတော့ဖျားမြစ်တာများနေလူတော်တိုင်းကိုအလေးများပြန်ဝေမယ်လူတွေတမ်းမဲ့နေကြတဲ့ဘကဒနာစီစဉ်ညာရင်လူတဲ့ကိုကဲနိုင်ဘူးလေရွှေပြည်ကောင်းကင်ဘုံနဲ့တန်းဝင်စားဖို့အခွင့်ပေးမယ်Yeshu Christo de Dingao Pian Wei Mei Go Rao Paya Gya Pe Cha De Go Zi Suan Nya Shi Cha De Ba Chao Nya So Yo A Nghe Ne Le Mu Ro De Ma Ba Wei Sa Ka Ja So La ชีได้อย่าเล่นเสกขันโลเยပါကြည့်တဲ့လူတွေအလုံးဟာအဲ့တဲ့ဒီနေ့တော့ခွဲခွာရအောင်မယ်ခနာတဲ့ရှင်တိတ်ခိုင်ကိုတော့ဖျားမြစ်တာများနေလူသားတိုင်းကိုအလေးများပြန်ဝေမယ်လူတွေတမ်းမဲ့Chare Pagada na si zay nya ye Lute ko Makenai mule Kao yin mong nan te Win za vo kwen pi me Yeshu Kredo de dingao Pian we me Goro peya ka pe cha酸呀是假的把照呀所有阿给你嘞啊不若的嘛把为色干假作啦是的呀里呢谁看路耶过若被呀咖啡茶的ကိုယ်စီစွမ်းများရှိကြတယ်ဘာကြောင့်များဆိုရအာငယ်နေလဲအမှုတော်တဲ့မှာပါဝင်စကကြစောလာရှိတဲ့အရာလေးနဲ့စေခံသွားမယ်
နဲ့အငဲရင်ရှုံးပြီးလဲပြူရင်ထွက်ပေါမရှိအောင်ငုံကြီးရင်အသက်ဆုံးရှုံးပြီးလောက်အောင်တင်းရဲ့အမစိတ်တန်ရာတွေကြုံနေလားရင်ကြံသွားစေဖို့ဖြောင်းပလမ်းမှန်တော့လာပြပေးနိုင်သူရဲ့ကြောင်လောကီကဘာမြေလူတွေတီးခွေရအောင်နာစင်မဲဆူဆူခြင်းတဲ့ယုံကြည်တော်သူတိုင်းအသက်ကြာလမ်းမှာဝမ်းမြောက်ခြင်းတွေပြည့်စုံတယ်ညော်နေတော်သူတိုင်းအသက်ချော်ဝရတော့ပေးအပ်နိုင်လားသူပါပဲသိရဲ့ထောက်ခပြက်ကနာTame to salai ba Wale ane ye shou pe le pyu ye twa paw ma shi aw no ni yeသောရှုပ်ပေလောက်အောင်တင်းရဲ့မစိတ်တရားတွေကြုံနေလားရင်ညံသွားစေတော့ဖြောင်းမလမ်းမလို့လမ်းပြပေးနိုင်သူရဲ့ကြောင်လောကီကဘာမြေလူတွေကြည့်ခွင့်ရအောင်ဒါစင်မဲ့ဆူဆူခြင်းနဲ့ယုံကြည်တော်သူတိုင်းသက်သာလာမဝမ်းမြောက်ခြင်းတွေပြည့်စုံတယ်ညောင်းနေမောဒူတိုင်းအသက်သာရာတို့နေအနိုင်လာသူပါပဲဒီရဲ့ဒုက္ခပြတ်နာအလုံးလုံးကားတိုင်းပေါ်မှာချက်ပြီးအသက်သာဒီကိုစားလိုက်ပါတာဒီကိုစားလိုက်ပါဘယ်လိုကြာကြာတကြည်လို့ခရီးရမယ်တင်းရှိခွင့်ရမယ်Estamos son Venezuela tiene tu sinina No puedo dejar sujir No puedo dejar sujir junto No cachia su tía tiene la sobrina Que yin tiene tu nieto le tu ya me te fue No puedo lenene No puedo lenene na ju Ya no manati que si bo내가가창냐우냐니세내두고와묘펴시메허버튼데라샹니세두분의시타나고너그바도랭내소모주사가샌나칸나자너그바도우리다내나유是的今天拿来也是一样很多吧你可把你拍死你你可把你拍死阿里他人不满那地铁西风那把个超妙的女子别的不忘有铁西门好多成你拉上女子哼就不要心脏难过你可把你练那什么你上我心那看看家Look about the when you done and now you Jan manati piasibo
နဲ့ပကချောင်းမြောင်းလက်နေစေဘယ်သူကဝမ်းမြူပြစီမဲဟောက်တော့ချင်းနေလာရှာနေစေဟွတီတီစီတာနိုင်ဖို့နောက်ကပတ်တော့လက်နဲ့စမောသူသမစင်တာခင်ငါကြာနောက်ကပတ်တော့ we done and i youNew Rim Radio မှာကြိုဆိုလိုက်ပါတယ်။ Welcome to New Rim. ထမရရာချံအခန်းကြီး40အငယ်15မှာပထမဆုံးကျွန်တော်ဖတ်ချင်ပါတယ်။အငယ်15လေးတပိုက်ပဲ။အကယ်စင်စစ်တရုတ်စီလိန်ချင်းဘိတ်တိတ်ဒီတားစီမြေဆက်ပါလုံးထာဝရယေဘရဟိအရာဖြစ်တည်းဟုထာဝရပြမိတော်မူသည်။အတိုင်းမောစေပြုလေ၏အကယ်စင်စင်တရုတ်စီလေးချင်းဘိတ်တိတ်သည်တားစင်မြေဆက်ပါလုံးထာဝရယေဘရဟိအရာဖြစ်တည်းဟုထာဝရပြမိတော်မူသည်။အတိုင်းမောစေပြုလေ၏ဆိုတော့ကျွန်တော်တို့ယေဘရဟိဒီကိုဘာလို့ရလဲဆိုတော့စီလိန်ပြီးတော့မှဘိတ်တိတ်ပိတ်ထားရတယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်အဲ့ဒီတော့ဘဂျင်ဒီကိုလည်းဒီလိုပဲစီလိန်ပြီးတော့မှပိတ်သိမ့်လုပ်တယ်ဆိုတာကိုဓမ္မဟောင်းကာလမှာကျွန်တော်တို့တွေ့ရတယ်တိရအခန်းကြီး2ဓမ္မစာဆိုရင်ပထမဆောင်အခန်းကြီး2အငယ်30မှာထာဝရဖျားဒီဂျန်သူတို့ကိုချုပ်ဖဲ့တော်မူမီသူတို့အပေါ်၌မိုးကောင်းကင်မှမုန်ချိတ်စေတော်မူမီထာဝရဘုရားသည်မြေကြီးစွန့်တိုင်အောင်တရားစီရင်သဖြင့်ခံထားတော်မူသောစင်ပရင်ကိုခွန်အားနှင့်ပြစ်ဆုံးစေ၍အထံတော်၌ဘိတ်သိက်ခံတော်သူကိုချီးမြှောက်တော်မူမီဟုမွတ်ဆို၏ဆိုတော့ဒီမှာကျွန်တော်တို့ဆာမူလကိုဘုရားခင်ကမှားထားတယ်စင်ပရင်ကိုအဲ့ဒီလိုပဲဘိတ်သိက်ပေးရမယ်ဘုရားခင်တကူတော်နဲ့ပြစ်ဆုံးစေဖို့အတွက်ဘိတ်သိက်ပေးရမယ်ဆိုတာကိုမှားထားတယ်ပြီးတော့ဓမ္မကြာဆိုရင်ပထမဆောင်ခန်းကြီး30အခန်းငယ်1ရောက်လာတဲ့အခါမှာစီဘူးကိုယူ၍စောလိုဤကောင်းပေါ်မှာလောင်းလေဤတဖန်သူကိုနန်းသဖြင့်ထာဝရပြားဒီတင့်ကိုအမွေတော်လူမျိုးဤမြင်းအရာ၌ခန်းထ၍စီလောင်းချင်းဘိတ်သိက်ကိုပေးတော်မူဤဆိုတော့စောလူကဘိတ်သိက်ခံတော်ဘယင်ဖြစ်တယ်ဆိုတာကိုကျွန်တော်တို့သိရအဲ့တော့သူကဘယင်ဖြစ်လာပြီဣတရီလာလူမျိုးထက်ကနေသူဟာဘယင်ဖြစ်လာဘယင်ဖြစ်လာပြီးတော့တနှစ်ကျော်နှစ်နှစ်ခန့်လောက်ရောက်လာတဲ့အခါမှာတိရအခန်းကြီး73အခန်းငယ်73ကိုကျွန်တော်ကြည့်လို့ရှင်ကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်အခန်းငယ်1မှာကြည့်ရင်တော့ဆောလူကတနှစ်ကျော်နှစ်နှစ်ခန့်ပဲရှိသေးတယ်ဘယင်ဖြစ်လာတာကအခုအခန်းငယ်73ရောက်လာတဲ့အခါမှာဘာလို့မိတလဲဆိုတော့ဆာမွေလကတင်ဒီအဘဲ့တော့ပြုတ်တနီမိတော်ဆောလူကလူများတို့ဒီအကျွန်ုပ်ထံမှထွက်ပြေးကြောင်းကိုတော်ဒီချိန်ချဲ့တော့အချိန်၌မရောက်ကြောင်းဖိလိတိလူတို့ဒီမိမမျိုး၌စုဝေးကြောင်းများကိုတည်မြင်တော့အခါဖိလိတိလူတို့ဒီငါရှိရာကိလကာလမျိုးတို့ရှစ်ချီကြလိမ့်မည်ထောင်ရပြားကိုငါမတောင်းပန်သေးဟုအကျွန်ုပ်အောက်မိတ်သည်ဖြင့်ကိုကိုအနိုင်ပြု၍မြစ်ဆုပ်ရာကြီးကိုပူရပူဇော်ပြီဟုပြန်ပြော၏နော်သူကဘာလုပ်မြင့်လဲဆိုတော့ရန်သူဒီကဝိုင်းနေပြီဆာမွေလနဲ့ချိန်ချက်ထားတယ်ဆာမွေလကလည်းခုနှစ်ရက်ငားလင့်ပြီးတော့မရောက်လာအောင်မရောက်လာနိုင်ကိုယ့်ဟာကိုယ်အနိုင်ပြုပြီးတော့မှရှင်ဘီဒီမလုတ်စ်မလုတ်အပ်တဲ့မြစ်ဆုပ်ရာကြီးကိုသူကပူဇော်လိုက်တယ်ဆိုတော့တွေ့ရတယ်ခန်းငယ်73ဆာမွေလကလည်းတင့်ဒီမှားပြီတိဖြားကင်ထော်ရပြမှာထားတော်မူသောပညာကိုမဆောင်ပါတကားဆောင်းမိလျင်ထော်ရပြသည်ဣတရီလမြို့၌တိအာနာကိုယခုမှဆောက်၍အစီမဲတည်စီတော်မူပြီယခုမူကားတိအာနာမတိယထော်ရပြသည်စိတ်နှလုံးတော်နှင့်ညီညွတ်တော်သူကိုရှာတော်မူ၏ဆိုတော့သူကဘိတ်သိက်ခံတော်သူတော်ဖြစ်တယ်ဒါပေမဲ့သူ့အသက်တာကခုပါဖြစ်သွားပြီလေဆိုတော့ worship ကိုယ်ကိုချင်းမှသူကမှားသွားပြီ
ဖျားကိုကိုကိုွယ်တဲ့အခါမှာရှင်မင်းဒီကရစ်ပူဇော်ခွင့်မရှိဘူးအဲ့ဒီမရှိတဲ့အရာကိုမှားမိတဲ့တကြောင်သူ့ရာထူးကနေအခုပြုတ်တော့မယ်အာနာကနေပြုတ်တော့မယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်အဲ့ဒါပထမဆုံးမှားယွင်းခြင်းဖြစ်တယ်တိရအခန်းကြီး15အခန်းငယ်3ကနေကျွန်တော်တို့လေ့လာကြည့်လို့ရှိဓမ္မရာယွင်းပထမဆုံးအခန်းကြီး15တိကနေကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့အလုံးသိတယ်ဆာမူလကအမလဲလူဒီကိုတွားပြီးတော့မှရှင်းလင်းပလိုက်ဖို့တပ်ပလိုက်ဖို့နှမျိုးချင်းမရှိဘဲနဲ့စစ်စင်ဖြည့်စီဖို့ယောက်ျားမိမတင်ငယ်နှုတ်ဆုံမှစပြီးတော့တူးနွားကလအုပ်မြင်းတရိษာအလုံးတခုမှချမ်းဖြည့်စီလိုက်ပါဆိုတော့ကိုသူကအမိတ်ပေးတယ်အမိတ်ပေးပေမဲ့အခုသူတွားတယ်ပေးတဲ့အတိုင်းတွားတယ်ဒါပေမဲ့တချို့တလေတော့တတ်တယ်ကောင်းတဲ့အရာတွေကတော့ခြံထားတယ်နော်။ဘာအတွက်လဲဆိုတော့ထာဝရဘုရားကိုရစ်ပူဇော်ဖို့ဆိုပြီးတော့ပြန်ယူလာတယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်။ဆာမူလနဲ့တွေ့ကြတဲ့အခါမှာဆာမူလကဘာဖြစ်လို့အဲ့ဒါဒီမဖြက်စီးလိုက်တလေလို့ပြောတော့သူကဖြက်စီးပါပြီတဲ့။ဒါပေမဲ့ဆာမူလကပြောတယ်အဲ့ဒီနောက်ကမိတန်ဒီအတန်ဒီကဘယ်ရလဲနော်။နွားဒီကမိနေမှာပေါ့ပေါပဲလုံနေမှာပေါ့နော်နွားဒီစိတ်ဒီကတခါတလေကျွန်တော်တို့ဖះရှင်အတွက်တင်တန်းဒီလုံတယ်ဟာခုဒီမှာလဲတင်တန်းလုံနေတယ်ဂရုစိတ်ဒီလုံတယ်ဟာကျွန်တော်တို့လုံဆောင်ချက်ကအပင်ကကြီးလိုက်ရင်အောင်မြင်တယ်လို့လို့ပဲဒါပေမဲ့နောက်မှလဲအတန်ရှိတယ်နောက်ကအတန်ကကြီးကြီးတယ်နော်ရှိကအတန်ထက်နောက်ကအတန်အဲ့ဒီတင်တန်းမှာဘယ်လိုဖြစ်ကြတာလဲနော်အဲ့ဒီပွဲမှာပါဒီကျွန်တော်တို့အမားကြီးရှိလဲဆိုတော့နောက်ကအတန်ဒီဟာဘုရားသခင်ကြားပါတယ်လို့အဲ့ဒါကိုသတိထားဖို့လိုတယ်အဲ့ဒါနဲ့သူကဘုရားသခင်ပူဇော်ဖို့အတွက်လို့ပြောတဲ့အခါမှာခန်းငယ်20နှစ်မှာစာမွေလာကလည်းထောက်ရပြအမိတော်ကိုနားထောင်ချင်း၌အားရတော်မူတကယ်တော့မြစ်ဆွေရရစ်အစရှိသောရစ်မျိုးကိုပူဇော်ချင်း၌အားရတော်မူမလို့အလိုတော်တော့လိုက်ချင်းဒီရစ်မျိုးထက်ตาล้วยก้องอีหน้าถองชิ้นนี่ตุฏฐิสุแท้ตาล้วยก้องอีค้างเง23มาญิ้นสันต้อตบอดินัสซูนี่ป้องผ่อชิ้นแก่ตุละก้องไขมาต้อตบอดิเบดีตสันแก่กูต้งชิ้นแก่ตุละก้องอปิจิอีสุบิรมาตู้ก็ပြောดากูจนเราตุยได้แต่สอดิกะนี่จนเราม้องนเกนผิดบีพยาตาผิดบีพยาตาผิดปี้ได้อาคามาจนเราพยาศีอะตั่วกูโดชิมวนเดพรีนworship ဒီကျွန်တော်တို့ဥဆောင်တယ်အမှုတော်မြတ်ထက်မှာပါဝင်တယ်အင်ကလီလုပ်တယ်သာသနာပြုလုပ်တယ်ပါစတာလုပ်တယ်ဒီမင်းဆရာတက်တိတ်ခါနဲ့နော်သူအရန်ချိန်နဲ့တဲ့ကျွန်တော်တို့တာအထွက်မှာတော့အရန်အောင်မြင်ကြတယ်ဒါပေမဲ့တဖြည်းဖြည်းတဖြည်းဖြည်းကြာလာတဲ့အခါမှာအခက်အခဲဒီပြဿနာဒီကျွန်တော်တို့ကြုံလာတယ်ကြုံလာတဲ့အခါမှာကျွန်တော်တို့ကစကားနာထောင်ချင်းကအားနေလာတယ်နော်ငွေကြီးရဲ့ခဲခဲရှိလာတဲ့အခါမှာလောက်ကစားဒီလုံမိတာဒီရှိတယ်ထီထုံမိတာဒီရှိတယ်အဲ့ဒီအခက်ခဲကိုလူနီလူဟာနဲ့ကြော်လှဖို့ကျွန်တော်စူးစားလာကြတယ်ကျွန်တော်ခမ်းပါမှာခရုစိတ်လုံးတုံးကအင်္ဂလိပ်ဆရာဒီကဘာလုပ်တယ်လဲဆိုတော့ဟောမူရဲကိုတွားပြီးတော့မှဓာတုပစ္စည်းတဲလာနော်အဲ့ဒီဓာတုပစ္စည်းကမန္တလေးရောက်သွားလို့ရှိရင်တကီလိုတဲလာရင်ဘလောက်ရမယ်ဆိုတော့ဟာရှိတယ်အဲ့ဒါဓာတုပစ္စည်းကကြီးလိုက်ရင်တော့ဘာမှမဟုတ်ဘူးဒါကဘိန်းဖြူကိုချက်တဲ့အခါမှာရောနှောတဲ့ပစ္စည်းပဲဓာတုပစ္စည်းဒါကတရားမဝင်ဘူးနော်ဒါပေမဲ့အင်္ဂလိပ်ဆရာကြီးကအဲ့ဒါကိုခိုးတယ်ကြမိလို့အဖတ်ခံရတာဒီမှာနော်ဆိုတော့တခါတလေကျွန်တော်တို့ကဖျားအတွေ့တော့ပြောတာပဲနော်ဖျားရှင်အတွက်ဒီဟာကဖျားရှင်အတွက်လို့ပြီးတော့စကားနာမထောင်တဲ့အပြုတ်မူဒီသူပူဇော်မယ်ဆိုတာကဖျားအတွက်ပဲဒါပေမဲ့ဖျားသခင်ကယူလာပြီးတော့ပူဇော်ဖို့အဲ့ဒါမပြောထားဘူးဖျားစကားနာမထောင်ဘူးဒါကြောင့်ဆာမူလကပြောတယ်အဲ့ဒီလိုပူဇော်တာထက်တော့စကားနာထောင်တာပိုကောင်းတယ်ဒီမှာကျွန်တော်တို့ praying worship မှာပါဝင်နေတာကောင်းပါတယ်ဒါပေမဲ့နောက်ကွေမှာဘုရားသခင်စကားနာထောင်ရဲ့လားဒါကကြီးကြည့်တယ်အသက်တာပိုင်းပေါ့နော်
ကျွန်တော်ကတရားဟောဆရာလုပ်နေတယ်ကျွန်တော်အသက်တာကနောက်ကွယ်မှာနာခံတော့အသက်တာရှိရရှိရလားဒါကကြီးကြည့်တယ်တချို့ကရှေ့မှာတော့ဥဆောင်နေအိမ်မှာတော့မိမနဲ့မတည့်ဘူးသူယောက်ျားနဲ့စကားများနေတယ်နော်ဒီမှာတော့ကြည်လိုက်ရင်ကောင်းကင်တမန်ပဲပလင်ပေါ်မှာတော့ကောင်းကင်တမန်ပဲအေးရောက်တဲ့အခါကျတော့မတက်တာဘူးနော်ကျွန်တော်တို့ယွာကပါစတာအကြောင်းပြောမယ်သူများယွာမပြောချင်ဘူးကျွန်တော်တို့ယွာပြောမယ်သူကတရားဟောတာတိတ်ကောင်းတယ်ပလင်ပေါ်မှာပြုံးနေတာပဲဒါပေမဲ့အေးရောက်လို့ရှိရင်မိမကိုခဏခဏစူတယ်စူတာမကဘူးရိုက်တော့ရိုက်တယ်တန်းတဲ့နေ့ကျတော့မိမကခလေးတို့ရောက်ရှိတယ် PC ဒီအားလုံးယူပြီးတော့မှသူတရားဟောနေတဲ့တနေ့ကနေမနေ့မှဖះเจ้าကိုပြောင်းဆွေလာတယ်သူယောက်ျားရှင်းလာတော့ဟာမိမအမြင့်ပါလောက်တာလဲတဲ့အေးတဲ့ရှင်ကဖះเจ้าမှာကောင်းတဲ့အတွက်ကြောင့်ဖះเจ้าမှာပဲနေတော့မယ်ပြောင်းလာတာပြောင်းလာတာနော်ကျွန်တော်တခါတလေကျွန်တော်တို့အသက်တာကရှင့်မှာတော့ကောင်းတယ်နောက်မှာမဟာမှုဖြစ်နေတယ်နော်အဲ့ဒီချိန်မှာကျွန်တော်တို့အသက်တာမှာရှိတဲ့တချို့ဆိုရင်မလေးပလင်ပေါ်မှာတရားဟောပြီးတော့နောက်ကွယ်မှာတစ်ခွက်လောက်မောတာလည်းရှိသေးတယ်နော်အဲ့ဒါဒီကဝိညာဉ်တော်အစိမ်ကိုငိမ့်စေတဲ့အသက်တာတွေဖြစ်တယ်ဒါကြောင့်သူကတော့ပူဇော်ဖို့တော့ယူလာပါတယ်ဒါပေမဲ့ဖျားစကားနားမထောင်ဘူး။ဖျားကတခုမကြံတတ်ပလိုက်ရမယ်။ဒီလူဒီကောတယောက်မကြံတတ်ရမယ်။မလေး။အခိပာမင်းသူခြံထားတယ်အရှင်ယူလာတာ။နောက်မှပြန်တတ်ရတယ်။ဒါကြောင့်နာခံချင်းဆိုတာကတသွေမသိမ့်နာခံရမှာဖြစ်တယ်နော်။တပိုင်းတစနဲ့နာခံလို့မရဘူးဆိုတာကိုဒီမှာဆောလူရဲ့အသက်တာအဖြစ်ကျွန်တော်တို့တွေ့ရတယ်။နောက်မှတော့သူ့ရဲ့ဘိတ်တိတ်စီကတဖြည်းဖြည်းခန်းချောက်လာပြီဓမ္မစာစွင်ပထမဆောင်အခန်းကြီး28ရောက်လာတဲ့အခါမှာတော့ဘာလို့လဲဆိုရင်သူ့ရဲ့ဆရာကြီးဆာမွေလာတည်ပြီမရှိတော့28အခန်းငယ်3ခန်းနဲ့ကြည့်ရင်အဲ့ဒီအချိန်မှာဆာမွေလာမရှိတော့ဘူးတည်ပြီဣတရီလအမျိုးဒီကငိုချွေးပြီးတော့မိသားနေတယ်သူတို့နေတဲ့ရာမမြုပ်မှာတချူလိုက်တယ်အဲ့ဒီဟာကိုစောလူကတော့စုံနေနောက်ဝင်တဲ့အပေါင်းတွေကိုသူဣတရီလတိုင်းပြည်ကနေအကုန်လုံးဖျက်ဆီးပလိုက်။ဒါပေမဲ့ခုတော့ရန်သူတွေကဝိုင်းလာတဲ့အခါမှာသူဆူတောင်းကြည့်တယ်ခန်းငယ်6မှာထာဝရဘုရားမိဆောက်တော်လဲထာဝရဘုရားဒီထူးတော်မူမူအိမ်မဲအားဖြစ်လကောင်းဥရိအားဖြစ်လကောင်းပရောဖက်အားဖြစ်လကောင်းထူးတော်မူမူတဲ့ဒါကြောင့်ဒီကနေ့ကျွန်တော်တို့ခရစ်တော်တော်ရတယ်အစပိုင်းမှာဖျားရှင်တွက်လဲလှုပ်ဆောင်တယ်အောင်မင်းနဲ့တဖြည်းဖြည်းတဖြည်းဖြည်းကျွန်တော်တို့အသက်တာကနာခံခြင်းအသက်တာမရှိတော့ဘူးဝိညာဉ်အစိမ့်ငိမ့်သွားငိမ့်သွားပြီဆိုရင်ကျွန်တော်တို့ဆူတောင်းတန်လဲဖျားခင်နာမညောင်းတော့ဘူးအဲ့ဒီခေတ်နှုန်းကအိမ်မဲအဖြစ်ဖျားခင်စကားပြောတယ်ဥရိန်ဆိုတာကအလုံးပဲကြောက်လုံးပဲအဲ့ဒီအလုံးကလေးကိုသူတို့ကြည့်ပြီးတော့ဘုရားကစကားပြောတာအဲ့ဒီအလုံးကဖြစ်နော်အဲ့ဒီဟာနဲ့လည်းဘုရားစကားမပြောတော့ဘူးပရောဖက်အဖြစ်လည်းသူ့ကိုစကားလာမပြောတော့ဘူးလာမပြောတော့တဲ့အခါမှာစောလူကဘာလုပ်လဲဆိုတော့သူ့ရဲ့ဝတ်လုံအဝတ်စားတွေကိုလဲပြီးတော့မှနောက်ဝင်တဲ့မိမကိုတွားရှာတွားရှာတဲ့အခါကျတော့နောက်ဝင်တဲ့မိမကသူ့အတိုင်းပြီးမှအကုန်လုံးတပ်ပလိုက်ပြီလည်းမရှိတော့ဘူးလေအင်ဒိုရာအယမတယောက်ကစီသေးတယ်စီသေးတဲ့အခါမှာတွားခေါ်တာနော်ကဲအခုပြောပါတဲ့စောလူကိုခေါ်ပေးပါတဲ့စောလူကဆာမွေလကိုခေါ်ပေးပါတဲ့နော်ခန်းငယ်7မှာမိမကလည်းအဘယ်သူကငါဖော်ရမနည်းဟုမိလင်းစောလူကဆာမွေလကိုဖော်ပါဟုဆို၏နော်ကျွန်တော်အဲ့ဒါအကြမ်းမှာအလင်းတိလို့ပြောမယ်တီတော့တဲ့ဆာမူလာကိုပြန်ခေါ်ခိုင်းတာကျွန်တော်လွန်ခဲ့တဲ့နှစ်2013လုံးကဟောမေလာဒုက္ခသစ္စာရောက်ွား
ရောက်သွားပြီးတော့မှအဲ့ဒီမှာကချင်မအမျိုးသမီးတစ်ယောက်ရှိတယ်သူကအဖိုးကမပြောင်းလဲသေးလို့တဲ့အဖိုးကသေးပြီးမပြောင်းလဲသေးဘူးအဲ့ဒါကြောင့်ဆရာနာမည်တော့ကျွန်တော်ပြောချင်မှုအဲ့ဒီဆရာကမြင်းအဖိုးဒီကိုပြန်ခေါ်ပါတဲ့ပြန်ခေါ်ပေးမယ်တဲ့တည်သွားတဲ့ဖိုးဒီပြန်ခေါ်မယ်တဲ့ပြီးတော့အိမ်ကလေးတရားပြန်ဟောမယ်တဲ့နော်တို့သူဆန်းနဲ့ဟာပဲကျွန်တော်တွေးခဲ့အဲ့ဒါနဲ့အဲ့ဒီကောင်မလေးအထက်မှာအဖိုးကရောက်လာတယ်ခေါ်တာကိုအေးငါမီးရဲ့ဘာကိစ္စနဲ့ငါကိုခေါ်တာလဲပြောလာပြီရောဒီအုပ်အဲ့ဒီကတရားဟောဆရာကအဖိုးရဲ့အဖိုးကကြည်ချင်းချင်းမရသေးလို့ကျွန်တော်တို့ပြန်ခေါ်တာအခုယေရှုကိုယုံပါဟုတ်လားငါမီးတို့ရဲ့ငါအဲ့ဒါမကြောက်ဘူးဘူးဆိုပြီးတော့မှကြည်ချင်းတရားဟောတယ်တဲ့ဟောဟောပြီးတော့အဖိုးကခရစ်တော်လက်ခံရောတဲ့လက်ခံလက်ခံပြီးတော့အဲ့ဒီကောင်မလေးအထက်ကနေအဖိုးကိုပြန်မောက်ထုတ်တာအခုမထွက်တော့ဘူးတဲ့အဲ့ဒါလို့ပောက်ကရဆရာကြီးရှိတယ်နော်ကဲနော်ဟေဘောရစာအခန်းကြီးကိုအခန်းငယ်29မှာလူဒီတခါတီးတည်၍ထုံနောက်မှတရားစီရင်ခြင်းခံရတည်သွားတဲ့ဝိညာဉ်ဒီကိုတရားဟောလို့မရတော့ဘူးပြန်ခေါ်လို့လည်းမရတော့ဘူးဒီမှာနဝန်တမိမကမိမကိုစောလူကဆာမွေလကိုပြန်ခေါ်ပေးပါမလေးခေါ်ပေးပါဆိုတော့ခေါ်တာပေါ့နဝန်တမိမကမိမဒီဆာမွေလကိုမြင်တော့ခါကြီးတော့အတန်နဲ့အော်ဟစ်၍ကိုတော်ဒီကျမကိုအပေကြောင့်ဆဲစားတနီကိုတော်ဒီစောလူဖြစ်ပါ၏ဟုစောလူအားမိလိရှင်ပြင်ကမဆုတ်ရင်နဲ့အဘေအရာကိုမြင်တနည်းမေ့တော့မိမကမြစ်ကြီးထက်ကဖျားတက်လာဒီကိုကျွန်ုပ်မြင်ပါသည်ဟုပြော၏အဘေတို့သောအရာဆောင်တနည်းဟုမေ့ပြန်တော့လူအုပ်တက်လာပါ၏ဝတ်လုံချုံလျက်ရှိပါ၏ဟုပြောပြန်လျင်ဆာမွေလဖြစ်ကြောင်းကိုစောလူသည်ရိတ်မြင့်၍မေပေါ်မှာဥညွတ်ပြက်ဝတ်လျက်နေ၏တဲ့နော်အဲ့ဒါနဲ့အဲ့ဒီမိမထက်မှဆာမွေလကဝင်လာတယ်တဲ့ဆာမူလာအတန်နဲ့စကားပြောတာပေါ့နော်ဆိုတော့အာဆိုတော့နောက်ဝင်လာတဲ့ခါကျတော့ဝစ်လုံဒီချုပ်ပြီးတော့မှအဝတ်စားရုပ်ဖြောက်ပြီးတော့လာတဲ့ဆောလူကိုနောက်ဝင်တဲ့မိမကတခင်ဟာဆောလူပဲတဲ့ဘာဖြစ်လို့လဲဆိုဆောလူကနောက်ဝင်တဲ့မိမဒီလိုက်တက်နေတာလေဘာဖြစ်လို့ကျွန်တော်ကျမကိုလှည့်စားတာလဲမစိုးရင်နဲ့မစိုးရင်နဲ့မြင်ပါမီလေငါ့ကိုပြောမြို့လုံးဝတတ်မှာမဟုတ်ဘူးအေးမြကြီးအောက်ကနဲ့ဖျားတက်လာတာကိုတွေ့တယ်ဘလို့ဝတ်ထားလဲဝတ်လုံနဲ့တက်လာတယ်ဟာဒီလူစီတော့ငါခေါခိုင်းတဲ့ဆာမွေလာပဲဖြစ်မှာပဲဆိုပြီးတော့သူမှပြက်ဝုတ်ပြီးတော့နေတယ်တဲ့ဆောလူကခန်းငယ်စင်ငါမဆာမွေလာကလည်းတင်ဒီငါ့ကိုနှောက်ဆက်လျက်အပေကြောင့်ဖော်တနည်းဟုဆောလူကိုမေးတော့ဆောလူကအစနုပ်တွေအလွန်စည်ရဲ့ချင်းတို့ရောက်ပါပြီဖိလိတိလူတို့ဒီရှစ်တိုက်ကြပါ၏ဖျားသခင်ဒီကျွန်ုပ်ကိုစွန့်တော်မူပြီးပရောဖက်အဖြစ်ထူတော်မူမူအိမဲအဖြစ်ထူတော်မူမူအကျွန်ုပ်ဒီအဘယ်သို့ပြုရမည်ကိုကိုတော်ပြုစေခြင်းကကိုတော်ကိုအကျွန်ုပ်ခေါ်ပါပြီဟုပြောဆို၏ဆာမွေလကလည်းထောင်ရဖျားဒီတင့်ကိုစွန့်၍တင့်ရာဖက်ဖြစ်တော်မူလျင်ငါကိုအဘယ်ကြောင့်မိမ့်မြန်သိတ္တနီထောင်ရဖျားဒီငါအဖြစ်မိတ်တော်မူသည့်အတိုင်းတင်၌ပြုတော်မူပြီးထောင်ရဖျားဒီဤနိုင်ငံကိုတင့်လက်မှနှုတ်၍တင့်အိမ်နှချင်းတံဝေးအားပေးတော်မူပြီဟာဆာမွေလကစကားပြောလာတယ်နော်စကားပြောလာတော့ဘာဖြစ်လို့ငါ့ကိုဖော်ရလဲဟာကိုတော်အခုဖိလိတိယသူတွေကကျွန်တော်ကိုဝိုင်းနေတယ်ကျွန်တော်ဆူတောင်းကြည့်တယ်ဖျားအဖြစ်မပေးတော်ဘူးအိမ်မဲအဖြစ်လည်းမပေးတော်ဘူးဥရိယအဖြစ်လည်းမဖော်ပြတော်ဘူးပရောဖက်အဖြစ်လည်းမပြောတော်ဘူးဆိုတော့ကိုတော်ကိုကျွန်တော်ပြန်ခေါ်ရတာဗောအေးငါပြောပြီးသားပဲမြစ်ဖျားတခင်စကားနာမထောင်ဘူးဆိုတော့ဖျားခင်မြို့ကိုစွန့်ပြလိုက်ပြီပဲဆိုပြီးတော့မှဆာမူလာကိုပြောလာနော်ဒါကြည့်လို့ရှိရင်တော့တကယ်ဆာမူတိတ်သွားတဲ့ဆာမူလာပဲလာပြောတယ်လို့ကျွန်တော်တို့ထင်ရတယ်နော်ကျွန်တော်တို့ထောင်းလိုင်းကြီးလှုပ်တဲ့အခါမှာရှေ့မှာထောင်းလိုင်းကြီးတယောက်ရှိတယ်နောက်မှာအဲ့ဒီထောင်းလိုင်းကြီးတယောက်ကိုတံပြန်ထောင်းလိုင်းကြီးဆိုတော့သူတို့ထားပေးတယ်နော်သူဘာလုပ်နေလဲဆိုတော့ကြည့်နေထုံနည်းသူပဲကျွန်တော်တို့ရဲ့နောက်ကွေမှာဘာရှိလဲဆိုတော့ကိုဆောက်နတ်ကြီးရှိတယ်နော်အဲ့ဒီမယုံကြည်သူဒီမှာဆိုရင်ဖျားမတိတဲ့လူစီမှာကိုဆောင်နှတ်စီအဲ့ဒီနတ်ဒီက
အခုရှိတယ်ကျွန်တော်တို့ဘာလုပ်ခဲ့ပြီးပြီလဲဘာပြောခဲ့ပြီးပြီလဲဆိုတာကိုနတ်ဒီကအလုံးသိတယ်ဒါပေမဲ့သူတို့ဘာမသိဘူးလဲဆိုတော့ကျွန်တော်တို့မစဉ်းစားနေတယ်လဲဆိုတာသူတို့မသိဘူးဒါဖရာပဲသိတယ်နော်အဲ့ဒါနဲ့အဲ့ဒီနတ်ဒီကဆာမူလာဘာပြောခဲ့တယ်လဲဆိုတော့သူတို့ကောင်းကောင်းသိတာဗောဒါကြောင့်ဆာမူလာဟာဆောင်ပြီးတော့မှဆောလုကိုသူတို့စကားပြောတာဖြစ်တယ်ဒါဆာမူလာမဟုတ်ဘူးအဲ့တော့ဆောလုကအခုဒုတိယကျိန်ဘိတ်သိရှိခါအောင်နတ်ဝန်တဲ့မိမတွေကိုထပ်ကိုကိုကိုွယ်ပြပြီနော်ဒါထာဝရဖျားဆက်ဆုပ်ယွန်ရှာပွေတော့အရာဖြစ်တယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်နော်ဒါကြောင့်မလို့ဒီကနေ့ကျွန်တော်တို့ယုံကြည်သူဖျားသားသမီးများဗေဒင်တို့လက္ခဏာတို့ဒါဒီကိုမကြည့်ဖို့အင်မတန်မှအကြီးကြီးပါတယ်လို့တရားဟောရာကျမ်းအခန်းကြီး78အငယ်30မှာတင်တို့တွင်မိမိသားသမီးကိုမြည်ဖြစ်ပူဇော်တော်သူဖြစ်လက်တန်းတော်မှုကိုကိုညာနှင့်ဟောပြောတော်သူကာလပေတွင်ကိုကြည်ရှုတော်သူမကောင်းသောအတတ်ကိုပြုစုတော်သူပြုစားတတ်သောနတ်ဆိုးတို့နှင့်ပေါင်းဖော်တတ်တော်သူဝိဇ္ဇာအတတ်ကိုပြုစုတော်သူလူသိကိုမေ့မြန်းတော်သူတဆုံတယောက်မျှမရှိရဆက်စစ်တစဲဆက်တိဖြစ်ပါတယ်ဘုရားဟောရာကျမ်းဒါဆိုဒီကနေ့ကျွန်တော်အဲ့ဒီအရာဒီကိုကျွန်တော်တို့ဖရာသားဒီကအဖရာဆူတောင်းကြည့်တယ်မကြမ်းမာလာတော့ဘူးအာစင်ဒီမှာခရုစိတ်ခေါ်လာတယ်စာဒေဗီလာစီမှာခေါ်လာကြည့်တယ်သူရောကကြောင့်ဆူတောင်းကြည့်တယ်မတက်တာတော့ဘူးမတက်တာတော့စိတ်ယုံတော့တင်တယ်စိတ်ယုံမှလည်းလက်မြောက်ပြီးနောက်ဆုံးတော့နောက်ဝန်တဲ့စီမှာသွားရတယ်ဘေဒင်စီလက္ခဏာစီမှာကျွန်တော်တို့သွားရတယ်အဲ့ဒါဒီအားလုံးကဖျားသားများအတွက်ဝိညာဉ်ကိုအစိမ့်ငိမ့်စိတ်တော့အရာများဖြစ်တယ်အဲ့ဒီဝိညာဉ်အစိမ့်ငိမ့်တော့ပြီဆိုလို့ရှိရင်ကျွန်တော်တို့ဆုတောင်းတာဟာဖျားခင်နာမညောင်းတော့ဘူးကျွန်တော်ရဲ့လှုပ်ဖော်ဆောင်ဖက်အခုတော့အိမ်တော်ပြန်သွားပါပြီသူကတော့တိတ်ခါတော့ရဆရာဖြစ်တဲ့ခွဲချမှာနေတယ်တရားမဟုတ်ခင်မှာနင်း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 အမေရန်တောက်တယ်တနေ့တော့ကျွန်တော်ကိုခေါ်သွားတယ်ဆရာကြီးနတ်ဆုသွားမောက်ထုတ်ရအောင်တဲ့အေးရတယ်လေးဆရာလိုက်မလေးဆိုတော့သွားတော့အဲ့ဒီနတ်ဆုပူတဲ့လူကအမျိုးသမီးဟိုးအိတော့တော့မှသူကထိုင်နေတာကျွန်တော်တို့ကမောက်ထုတ်ဖို့အဝင်သူကပြေးလာပြီးတော့မှဆရာမလုံးနဲ့နော်ဆရာတို့နဲ့ကျွန်မတို့နဲ့အတူတူပဲနော်ဆိုတော့သူကတောက်ထားတာကိုအရက်စော်လဲနာနေတာနတ်ဆုလည်းတိတာရောဒါနဲ့ကျွန်တော်တို့ကပြန်လှည့်ရနော်ဆိုတော့နတ်ဆုကလည်းတိပါတယ်ကျွန်တော်တို့တောက်ထားတယ်ဆိုတာနော်ကျွန်တော်တို့တောက်ထားတယ်ဘောလုံးပွဲကိုလောင်းထားတယ်ကျွန်တော်တို့မတရားတော့မဲ့သူညီပြုထားတယ်ဆိုတာကိုဘသူမှမတိပေမဲ့နတ်ဆုကတိတယ်ကိုတိတယ်ဖရာသခင်ကတိတယ်အဲ့ဒီခါမှာဝိညာဉ်အစိမ်ဟာမရှိတော့ဘူးဆိုတာကိုကျွန်တော်တို့တွေ့ရတယ်ဒါကြောင့်အဲ့ဒီဘိတ်သိက်ကချစ်တော်ညီကိုတို့ကျွန်တော်တို့အကြောင်းတိုင်းကယုံကြည်သူဖရာသားဒီဟာဖရာကမိတ်သိပိတ်ထားတော်သူများဖြစ်တယ်ဆိုတာကိုကောရင်သူဒုတိယဆောင်အခန်းကြီး1နှစ်ကောအခန်းကြီး1ဒီနေ့ကျွန်တော်ဒါဝင်ခတ်ချင်ပါတယ်အခန်းကြီး1အငယ်27 22တင်တုံးနှင့်ငါတို့ကိုခရစ်တော်၌တည်စေ၍မိတ်သိပေးတော်မူသောသူကဖရာသခင်ဖြစ်တည်းသူဖျားသခင်ဒီငါတို့ကိုတစိတ်ခ၍ငါတို့စိတ်နှလုံးထဲ၌ဝိညာဉ်တော်တည်ဟူသောဆရာကိုတွင့်ပေးတော်မူ၏ဟာလေလုယာဖျားသခင်တန်ရှင်သောဝိညာဉ်တော်ကိုကျွန်တော်တို့ရတဲ့နေ့ကစပြီးတော့တန်ရှင်သောဝိညာဉ်တော်တစိတ်ခတတ်တော်သူများဖြစ်တယ်ဖျားသခင်ကပိတ်သိပ်ပိတ်ထားတော်သူများဖြစ်တယ်ဟာလေလုယာကဲကျွန်တော်အနာကလူဒီကိုခဏပြောရအောင်မိတ်ဆွေဖျားသခင်တင့်ကိုပိတ်သိပ်ပိတ်ထားပြီဖြစ်ပါတယ်လို့အဲ့ဒီဘိတ်သိက်စီကိုမခန်းချောက်စေပါနဲ့လို့ဆိုတော့တိရောအခန်းကြီးနှစ်မှာလဲကျွန်တော်ဖတ်ပြချင်ပါတယ်တိရောအခန်းကြီးနှစ်25-29ဖြစ်ပါတယ်တိရောအခန်းကြီးနှစ်25-29ငါတို့အားပေးတော်မူသောဂတိတော်မူကားထာဝရတဲ့ကိုဝန်ခံတော်မူသောဂတိတော်ဖြစ်သည်တင်တို့ကိုလှည့်ဖြားသောသူတို့၏အကြောင်းကိုဤတို့တင်တို့အားငါကြည့်၍ပြလိုက်၏သို့တော်လည်းတန်ရှင်းတော်မူသောဖျားခင်လက်မှတ
တင်တို့ခံရသောဘိသိက်ကျေးဇူးတော်သည်တင်တို့၌ရှိသည်ဖြစ်၍အဘယ်သူမျှတင်တို့ကိုဆုံးမဝရပေးเสียအကြောင်းမရှိထိုဘိသိက်ကျေးဇူးတော်သည်ဖြစ်ရောက်ဆောင်သည်မဟုတ်အမှန်ဖြစ်လျက်ခတ်သိမ့်သောအရာတို့ကိုတင်တို့အားတွင်တင်တော်မူသည့်အတိုင်းတင်တို့သည်တားတော်၌တည်နေကြလော့ဖျားသခင်အဒီကနေ့ကျွန်တော်တို့ကိုဘိသိက်ပိတ်ထားတာအဲ့ဒီအရာကဖြစ်ရောက်ဆောင်တာမဟုတ်ဘူးကျွန်တော်တို့ကယစ်ပရဟိအရာမှာရှင်ဘင်းအရာမှာကျွန်တော်တို့ကိုဘိသိက်ပိတ်ထားတာဖြစ်တယ်ဟာလေလုယာဒါကြောင့်ဒီကနေ့ခရစ်တော်ကလောကကိုကြွလာတဲ့အခါကျရင်ကျွန်တော်တို့ကဘယင်ခံနေဖြစ်မယ်ဟာလေလုယာဘယင်အတွက်ဘိသိက်ခံထားတော်သူများဖြစ်တယ်ယစ်ပရဟိအတွက်ဖျားသခင်ကကျွန်တော်တို့ကိုဘိသိက်ပိတ်ထားတော်သူများဖြစ်တယ်ဒါကြောင့်ဒီကနေ့ဘိသိက်ကဘယ်အချိန်မှာခန့်ချောင်းသွားတယ်လဲဆိုလို့ရှိရင်ကျွန်တော်တို့ဒုတိယဆောင်တိမောသေဒုတိယဆောင်အခန်းကြီး၄အခန်းငယ်၉မှာကျွန်တော်ဖတ်ချင်ပါတယ်တိမောသေဒုတိယဆောင်အခန်းကြီး၄အခန်းငယ်၉အဲ့မှာကျွန်တော်တို့ဘသူ့ကိုတွေးရမလဲဆိုတော့၉၀မှာငါထံသို့မြန်မြန်လာခြင်းငါစူးစားလောအချောင်းမူကဒိမဒီယခုဘဝကိုနှစ်သက်သောစိတ်ရှိသည်နှင့်ငါကိုဆွပြည့်၍တက်တလောနေမျိုးတို့သွားပြီနော်ဒီမကဒီလောကခုကျွန်တော်တို့ရောက်မမပီကနဲ့ဘန်ကောက်ကိုရောက်လာတယ်ဒီမှာတင်တန်းဒီတက်တယ်ပြောင်းလဲတယ်ဟာတကယ် on fire ဖြစ်လာတယ်နော်ဒါပေမဲ့လောကအရာကိုကျွန်တော်တို့ကြည့်တဲ့အခါမှာတတ်မဲ့ဆရာဒီကအများကြီးရှိတယ်သူလည်းမူတော်ဆောင်မဲဒီမကပေါ်လူနောက်လိုက်နေတာခုတက်တလုံးနေမြုပ်လဲရောက်ရောသူကိုထားခဲ့တယ်တဲ့လောကအရာကိုတတ်မဲ့တဲ့အတွက်ကြောင့်သွားပြီဆိုပြီးတော့မှဒီမှာကျွန်တော်တို့တွေ့ရတယ်ဒါပေမဲ့ဘုရားရှင်ခြေကျူတော်ကြောင့်အဲ့ဒီဒိမကတော့နောက်မှာတော့အမှုတော်ထက်မှပြန်ပါလာတယ်ဆိုတာကိုကျမ်းစာအခြားကျမ်းတွေကိုကျွန်တော်ကြည့်တဲ့အခါမှာကျွန်တော်တွေ့ရပါတယ်လို့အဲ့တော့ဒီကနေ့ကျွန်တော်တို့အဲ့ဒီလောကရဲ့တတ်မဲ့ခြင်းကကျွန်တော်တို့ရဲ့ဘိတ်တိတ်ကိုခန်းချောက်စီတော့အရာများဖြစ်တယ်ဒါကြောင့်တမန်တော်ပေါလုကကျွန်တော်တို့ကိုတိမောသေပထမဆောင်အခန်းကြီး6အငယ်6နဲ့9မှာဒီလိုကျွန်တော်တို့ကိုသတိပေးထားပါတယ်ရောင်ရဲသောစိတ်ပါလင်ဖျားဝနိုင်မွေးလော်ခြင်းအကြီးစွာသောအကျိုးမှန်နေအကြောင်းမူကားငါတို့ဒီလောကထဲသို့အပေရာမြတ်မပါတီဖြစ်၍ထွက်သွားလျင်လေအပေရာကိုမြတ်ယူ၍မတော်နိုင်ဟုထင်ရှားလျက်ရှိ၏တို့ဖြစ်၍စားရန်ဝန်းရစိတ်မြနှင့်ရောက်စေလျက်နေကြကုန်ဟာငွေရတတ်ခြင်းကအလူရှိသောသူတို့သည်အပစ်သွေးဆောင်ခြင်းဖမ်းမိခြင်းမိုက်မဲ့ဖြစ်စီတတ်သောတတ်မဲ့ခြင်းများထက်သို့ကြားရောက်ကြ၏ထို့သောသောအာဖြင့်လူတို့သည်အကျိုးနှင့်ချင်းပျက်စီးခြင်း၌နိမူကြ၏အကြောင်းမူကားငွေကိုတတ်မဲ့ခြင်းသည်မကောင်းသောမှုရာအပေါင်းတို့တွင်မူလဖြစ်၏မူလအမည်ဖြစ်တယ်နော်ဒါဆိုဒီကနေ့ကျွန်တော်တို့ဖျားသားသည်ကျွန်တော်တို့စားရဝန်းရနဲ့ရောင်းရဖို့ဘုရားသခင်ကျွန်တော်တို့ကိုတုံ့ပြန်ထားပါတယ်။ဘာဖြစ်လို့လဲဆိုမွေးကြက်ကဘာမှမပါသလိုကျွန်တော်တို့တည်တဲ့အခါမှာလဲဒီကနေ့ရတဲ့ရှိရှိဥစားဒီဟာယူသွားလို့မရပါဘူးဆိုတာကိုကျွန်တော်တွေ့ရတယ်။ဒါပေမဲ့ဒီနေရာမှာအဲ့ဒီငွေကအပြည့်ရှိတယ်လို့ကျဆာမပြောဘူး။ငွေကိုတတ်မဲ့ခြင်းကအပြည့်ရှိတယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်။အဲ့ဒီငွေနောက်ကိုလိုက်မယ်စီးပွားနောက်ကိုလိုက်မယ်သူများချမ်းသာတော့ကိုကြည့်ပြီးတော့မှအားကြပြီးတော့ချမ်းသာခြင်းနဲ့ချမ်းသာခြင်းဆိုတာနှစ်မျိုးရှိပါတယ်ဘုရားခင်ပေးတဲ့ကောင်းချီးစာရန်ပေးတဲ့ကောင်းချီးဘုရားခင်နီလာနဲ့ရပြီးတော့ချမ်းသာတဲ့လူလဲဘီလီဂရဟံပဲကြည့်ပါတင်ဘော်ဒီပိုင်နဲ့လိန်ပြန်ဒီပိုင်နဲ့အများကြီးချမ်းသာပါဘာဖြစ်လို့လဲသူတို့ကဖရာရဲ့အလိုတော်တိုင်းတမာအာဇီဝနဲ့ဘုရားခိုင်းတာကိုလို့တဲ့အခါမှာဘုရားကောင်းချီးပေးပါတယ်ဒါမဲ့ဒီမှာပြောနေတာကတော့ငွေနောက်ကိုလိုက်ပြီးတော့ငွေကိုတတ်မဲ့အဲ့ဒီငွေကိုတတ်မဲ့ချင်းကအဲ့ဒီတတ်မဲ့ချင်းကတနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်တော့ကောလောသဲအခန်းကြီး၃မှာဆိုရင်တော့အဲ့ဒါရုပ်တုကိုကိုွေချင်းဖြစ်တယ်။ဒါဆိုဒီကနေ့ကျွန်တော်တို့အမှုတော်ဆောင်ဒီတချို့ကငွေကြေးကိစ္စနဲ့ပဲလဲသွားကြပြီ။ကောလောသဲအခန်းကြီး၃ခန်းငယ်၅မှာထို့ကြောင့်မတရားသောမေထုနိုင်မြဝဲချင်းညညစွာကြည့်ချင်းကိလေသာပူပါချင်းစုံညစ်တော်တတ်မဲ့ချင်းရုပ်တုကိုကိုးကွယ်ချင်းဖြစ်သောလောဘလွန်ကျူးချင်းတည်ဟုသော
မြေကြီးပေါ်မှာရှိသောတင်တို့ကိုအင်ကာတို့ကိုတည်စီကြလောလောဘလုံကျူတာတမဲ့ပြီးတော့မှအာရတထက်ရချင်းနေနော်ရလီလူလီဥတစီတဲ့နော်ပမာစကားရှိတယ်ဒါကြောင့်အဲ့ဒီငွေနောက်ကိုလိုက်မယ်လောဘတက်နေမယ်ဆိုရင်အဲ့ဒါကရုပ်တုကိုကိုွေတာပဲဖြစ်တယ်ဒါကြောင့်ဒီကနေ့ရုပ်တုတော့မကိုကိုွေဘူးတချို့ကတော့မတရားတော့မေထူနိုင်မှုဝဲတယ်ဒါကနေရာတိုင်းမှာရှိတယ်အာအခုတော့သူ့စကားကတော်တော်လှတယ်ဗျLiving together, no? Atu to kwa ne thai ne. Tu ka, temiji ja mo lo baare. Tu ka, temiji ja le maka, limaya le macha. Atu tu ne bibi ho, lele matha te bu. Adi thai ne ateshe me so yin, kamiya ye winyi do ka, ba phila mle sura, ase ngay toa ma phipa de lo. That's all adi ya di ko chono ro, naong ta ya piro ma,စုပ်ပြဖို့အမတမအရေးကြီးတယ်နောက်တစ်ချက်ဒီကနေ့ကျွန်တော်တို့ဝိညာဉ်တော်အစိမ့်ငိမ့်စိပြီးတော့မှဖြစ်စီတဲ့အရာကတော့ doctrine ဖြစ်ပါတယ် doctrine အဲ့ဒါလည်းသိအရေးကြီးပါတယ်တိမောသေပထမဆောင်အခန်းကြီး1တိမောသေပထမဆောင်အခန်းကြီး1အငယ်ဆက်စကနဲ့20မှာကြည့်လို့ရှိရင်တော့ပေါ်လူကတိမောသေလေးကိုပါပြောလဲတင်းကိုကြီးမရွေဟောပြောပြီးတော့အနာဂတိစကားကိုဆင်ချင်းတင်းဒီအမိပြု၍ယုံကြည်ခြင်းကိုလကောင်းကိုကိုကိုတည်သောစိတ်ကျင်လင်ခြင်းကိုလကောင်းဆွေးလာ၍ကောင်းသောစိတ်ကိုတိုက်ခြင်းကထားခဲ့ပြီးတော့ထိုအနာဂတိစကားနှင့်အထက်ကငါဆုခဲ့ပြီးတော့ပညာအဖြင့်အခွင့်ကိုတင်တော့၌အပေး၏သောယုတ်ကြည်ချင်းမှစသည်တို့ကိုအချုပ်သောသူတို့သည်ပယ်ပြီးလျင်ယုတ်ကြည်ချင်းတင်ပေါ်ပြဲ့၍ဆုံဆုံကြပြီထို့သူတို့တွင်ဟုမိန်နှင့်အလေဇဒုပါတရီထို့သူတို့သည်ကဲရဲသောစကားကိုကြည်ဆောင်စေခြင်းကတင်ရမယ့်အကြောင်းစာရန်ဤလက်တို့ငါအားလိုက်ပြီနော်ဒီကနေ့ကျွန်တော်တို့ဘောင်းနေကန်ဖြစ်ပြတဲ့အခါမှာအတင်းတော်တစ်ခုတည်းမှနေတာမဟုတ်ဘူးဟိုဘက်မှာတော်တယ်ဒီဘက်မှာတော်တယ်အတင်းတော်ကိုင်းပေါ့စုမှာတော်တယ်ဖဲလိုရှစ်လုပ်တယ်နောက်တော့အော်ရအမျိုးမျိုးဖြစ်လာတယ်အော်ရအမျိုးမျိုးဖြစ်တာအခုမြန်မာပြည်မှာဆိုရင်ကဲတီချင်းဆိုတော့လုံးဝမဆုံးနိုင်ဘူးအပြုတ်ဝင်ချတောင်းပါစာလည်းမလိုဘူးဘာပဲလို့လို့ရတယ်ဆိုတော့အဖွဲလည်းရှိတယ်အာတချို့ကတော့အပြစ်လို့တာနဲ့ငရဲကြမယ်နော်အပြစ်လို့တာနဲ့ငရဲကြမှာပဲဒါကြောင့်တန်းရှင်းစွာတက်ရှင်မှဖြောင်းမဆွာတက်ရှင်မှကောင်းကင်ရောက်မယ်ဆိုပြီးတော့အကျင့်နဲ့တိုက်တွန်းနေတဲ့ကဲတီချင်းလည်းရှိတယ်နောက်တဖွဲ့ရရှိတယ်အဲ့ဒီအော်ဝါရကကြောက်ရွံ့ကောင်းတယ်ရေဖို့တဖို့လည်းပေးစားမလိုဘူးကြားစားလည်းဖတ်စားလို့မလိုတော့ဘူးစူတောင်းစားလည်းမလိုဘူးမလိုဘူးအဖွဲ့လည်းရှိတယ်နော်ကျွန်တော်မြစ်ချနာရောက်တော့အမျိုးမျိုးပဲဒါပေမဲ့ဒီမှာတိမောသေကိုပေါ်လူမှားထားတဲ့အရာကသူတို့ကအနာဂတ်နဲ့ဆက်ဆိုင်တဲ့အရာကိုတဲ့မင်းကောင်းကောင်းသတိထားပါတဲ့ဘာဖြစ်လို့လဲဆိုရင်တချို့ကအဲ့ဒီအနာဂတိကျမ်းနဲ့ပတ်သက်တဲ့အရာဒီကိုတဲ့မယုံတော့ဘူးတဲ့ယုတ်ကြည်ချင်းတင်းပေါ်ပြက်ပြီအနာဂတိဆိုတာလာမယ့်အနာကခရစ်တော်ရက်ပ်ချာလာမယ်ဘိဒါကာလဖြစ်မယ်နှစ်တစ်ထောင်ဒီဖြစ်မယ်ဆိုတာကဒါအနာဂတိစကားတွေပဲနော်အဲ့ဒီစကားဒီကိုတဲ့ဟူမိန်နေနဲ့အလိဇဒုကမယုံတော့ဘူးတဲ့ဒါကြောင့်မလို့အာပေတရုကလည်းဒီကိစ္စနဲ့ပတ်သက်ပြီးတော့တရီပေးထားတာကျွန်တော်တခုပြောပြချင်ပါတယ်ပေတရုရှင်ပေတရုနော်ဒီမှာနောက်ဆုံးတော့ကာလကြလို့ချင်းခရစ်တော်ကြွားလာချင်းဟာတဲ့ဘယ်မှာရှိတယ်လဲနော်ရှင်ဖန်ဆင်းစားကဖြစ်တယ်လို့ပဲအခုဖြစ်နေတယ်မဟုတ်လားတဲ့နှစ်ပေအခန်းကြီး3အငယ်3ကနေကျွန်တော်ဖတ်ပြချင်ပါတယ်နှစ်ပေအခန်းကြီး3အခန်းငယ်3ကနေဖတ်ချင်ပါလေစိုးစွာတိမအတော်ရမှုကနောက်ဆုံးတော့ကာလ၌ပြည့်ရပြုတော်သူတို့သည်မိမိတို့တတ်မဲ့ခြင်းအတိုင်းကျင့်နေ၍သခင်ပြကြွလာတော်မူမည်ဟုသောကတိတော်သည်အပေမှာရှိသည်။ဖူဖေးများအိပ်ပျော်သည့်နောက်ခတ်သိမ့်တော်ရာတို့သည်ဖန်ဆင်းစားကဖြစ်ကဲ့သို့ဖြစ်ကြ၏ဟုဆိုလျက်ကဲ့ရဲ့ခြင်းနှင့်တကွပေါ်လာကြလိမ့်မည်။ဆိုတော့နောက်ကာလဆိုရင်ခရစ်တော်ကြွလာတယ်ဆိုတော့ဘယ်မှာရှိလဲအခုကြာလာပြီဟောတို့ကလည်းလာမယ်လာမယ်နဲ့အခုမလာတော့ဘူးအဲ့တော့စားမယ်တောင်းမယ်ဘာဖြစ်လဲပျော်ပျော်နေမယ်ဆိုတဲ့အဖွဲ့ကြီးရောက်လာလိမ့်မယ်အဲ့
အဲ့ဒါကိုသတိထားပါဆိုပြီးတော့မှမှတ်ထားတာဖြစ်တယ်။ဒါဆိုဒီကနေ့ဩဝါဒအမျိုးမျိုးဖြစ်နေပါတယ်။အဲ့ဒီဩဝါဒကိုကျွန်တော်တို့ကကောင်းကောင်းသတိထားဖို့အင်မတားမှအရေးကြီးပါတယ်။ဒါဆိုမလို့တတိအခန်းကြီး6အခန်းငယ်3နဲ့5မှာကျွန်တော်တို့ကပါသတိပေးထားလေဆိုတော့ခြံတော်ဩဝါဒကိုတင်ပေး၍ငါတို့သခင်ယေရှုခရစ်စကားတည်ဟူသောစင်ကြယ်သောစကားကို၎င်းဖျားဝွင့်၌မွေးလော်ခြင်းနှင့်အညီဖြစ်သောဩဝါဒကို၎င်းဝန်မခံသောသူမည်ဒီကမနှနှင့်ရည်မှု၍အလင်းနားမလည်ဘဲပု္ပ္ပစာအမေကိုဆွေးနွေး၍စကားကြောင့်သာညှိခုံသောအဖြစ်စိတ်ပေါ်သောသူဖြစ်၏ထို့သောပြုလျှင်ညူဆူရန်သိခြင်းကုံအတရေကိုဆုတ်ချခြင်းမနာလိုသောချက်စီခြင်းစိတ်နှလုံးစုံရင်း၍တမန်တရားနှင့်ကင်းသောသူတို့၏အချီနီဆွေးနွေးခြင်းဖြစ်တတ်၏ဖျားဝွင့်၌မွေးလော်ခြင်းသည်အကျိုးစီးပွားဖြစ်သည်ဟုသူတို့သည်ထင်မှတ်ကြ၏ထို့သောသောသူတို့ကိုရှောင်လောလို့ပြောထားပါတယ်ဒါဆိုမလို့ဒီကနေ့အဲ့ဒီကျမ်းစာရဲ့တမန်ဩဝါဒကလွဲလို့ခြားနာတဲ့ဩဝါဒဒီကိုတဲ့အဲ့ဒီနောက်ကိုမလိုက်ပါနဲ့အဲ့ဒီလူဒီကမာနထောင်လွှားပြီးတော့ရစ်မှုပြီးတော့အဲ့ဒီမာနထဲမှာရစ်မှုပြီးတော့ငါတိတယ်ငါတတ်တယ်ငါပြောတာမှမှန်တယ်လို့ပြောပြီးတော့သူများကိုညှူဆူတာရန်တွေးတာသူများအဖွဲ့အစည်းတွေကိုရှုံချတာနော်အဲ့ဒါမျိုးလူဒီနောက်ကိုမလိုက်ပါနဲ့တဲ့သူတို့ကိုရှောင်ပါဆိုတော့ကိုကျွန်တော်တို့တွေ့ရပါတယ်ဒါဆိုမလို့ဒီကနေ့ကျွန်တော်တို့ရထားတဲ့ဘိတ်သိက်ကျွန်တော်တို့ရထားတဲ့ဝိညာဉ်တော်ကိုအစိမ်မငိမ့်ဖို့ရန်အတွက်ဒီကနေ့အထူးတစ်ဖြစ်ကျွန်တော်တိုက်တွန်းလိုပါတယ်နောက်ဆုံးကျွန်တော်ဖတ်လို့တဲ့ကျမ်းပိုက်ကတော့တစ်တဲ့အခန်းကြီး၄အခန်းငယ်၁နဲ့၄ဖြစ်ပါတယ်တက်တလုံးနေ့ဩရစာပထမဆုံးအခန်းကြီး၄တိကနဲ့၈လောက်ကျွန်တော်ဖတ်ပြချင်ပါတယ်ကျွန်းတိတ်သောစကားမူကားညီကိုတို့တင်းတို့ဒီအပေသူကြည့်ရမည်ဖျားသခင်ကိုအဘယ်တော့နှစ်သက်စီရမည်ကိုငါတို့ထာ၌ဤခံကြသည်နှင့်ဤတုံးပွား၍ကြွေဝပစ္စုံမြဲအကြောင်းတခိယေရှုခရစ်ကိုအမိပြုလျက်ငါတို့သည်တောင်းပန်၍တိုက်တွန်းသွေးဆောင်ကြ၏အဘယ်တော့သောပညာတို့ကိုတခိယေရှုခရစ်အခွင့်တော်နှင့်ငါတို့သည်အပေးဒီကိုတင်တို့တိကြ၏ဖျားသခင်လိုတော်မူကားတင်တို့သည်မတရားသောမေထုံကိုဆောင်၍တန်ရှင်းစေခြင်းငါ၎င်းဖျားသခင်ကိုမတိသောသာသနာပလူတို့သည်ကိလေသာတမဲချင်းရှိတကယ်တော့မရှိတင်တို့အပေါင်းသည်တန်ရှင်းချင်းအထရေတည်တည်ချင်းနှင့်မိမိကိုယ်ကိုမိမိထိမ့်သတ်စေခြင်းငှာ၎င်းဤအမှုရာ၌လွန်ကျွ့၍ညစ်ကိုယ်တို့ကိုပြည့်ရဲ့အားဖြင့်မပြင်းမစေခြင်းငှာ၎င်းအလိုတော်ရှိ၏ငါတို့သည်အထက်ကဟောပြော၍တစ္ဆာပေးနေသည့်အတိုင်းသခင်ဖျားသည်ထိုတို့သောပြင်းမခြင်းကိုခံတော်သူအပေါင်းတို့ဖဲ၌တရားရှင်တော်မူလိမ့်မည်။ဖျားသခင်သည်ညှဉ်းညွတ်စေခြင်းကငါတို့ကိုခေါ်တော်မူသည်မဟုတ်။တန်ရှင်းစေခြင်းကခေါ်တော်မူ၏။ခန့်ငယ်ရှင်းမှာထို့ကြောင့်ငါတို့ကိုညှင့်ပယ်တော်သူသည်လူကိုယ်သာညှင့်ပယ်သည်မဟုတ်။ကိုတော်ဤတန်ရှင်းသောဝိညာဉ်တော်ကိုငါတို့အားပေးတော်မူသောဖျားသခင်ကိုညှင့်ပယ်၏။ဒါဆိုချစ်တော်ညီကိုတို့ဒီကနေ့ကျွန်တော်တို့အသက်တာလူပဲမှားတတ်ပါတယ်။ကျွန်တော်တို့ချော်လဲတတ်ပါတယ်။ကျွန်တော်တို့အမှုတော်ဆောင်ဒီတချို့ကဒီလိုပဲပြန်လဲသွားပါတယ်ဝိညာဉ်တော်အစိမ့်ငိမ့်သွားပြီဒါပေမဲ့ကျွန်တော်တို့ဘယ်လိုလုပ်မလဲအဲ့ဒါကိုနောင်တရပြီးတော့မှကျွန်တော်တို့အပြစ်ကိုစွပစ်ပြီးတော့ဘုရားသခင်ရှိကိုပြန်လာဖို့လိုပါတယ်ဒီတိုင်းပဲဆက်နေမယ်ဆိုရင်ခမရတက်တာမှာဘိတ်သိက်ရှိကခံသွားတော့မယ်ဆောလူကတော့နောက်ဆုံးမှာတော့ဇန်သူလက်ထက်နဲ့ပဲတိတ်သွားရတယ်သူတက်တာမှာဘုန်းတော်ဆုံးချက်ဆရာကြီးပဲကျွန်တော်တို့တွေ့ရတယ်။ရှံစုံကိုကြည့်မယ်ဆိုရင်လေသူ့အသက်တာမှာနာဇရီလူဘိတ်သိက်ပိတ်ထားတော်သူဖြစ်တယ်။နောက်တော့သူ့အသက်တာကြောင့်ကြဆုံပြီးတော့နောက်ဆုံးတော့ရန်သူလက်ထက်မှာပဲအစိမ့်တည်တည်ရတယ်။ဒါကြောင့်ဒီကနေ့ကျွန်တော်တို့ဖျားသားတွေကတော့ဆောလူလဲကောင်းကင်ဘုံမှာပြန်တွေ့မှာပါ။ရှံစုံလဲကောင်းကင်ဘုံမှာပြန်တွေ့မှာတော့ထိတ်ချပါတယ်။ကျွန်တော်တို့လည်းအပစ်လုံရင်းနဲ့ပြက်စလိုက်လုံရင်းနဲ့မူရင်းနဲ့ကတိုက်လို့တည်ရင်လဲကောင်းကင်ရောက်မှာပါတိတ်ချပါတယ်ဒါပေမဲ့ဖျားဘုံတော်လောကမှာကျွန်တော်တို့ကိုဖျားထားတာဟာသူ့ဘုံတော်အတွက်ကျွန်တော်တို့ထားတာဖြစ်ပါတယ်သူရဲ့ဝိညာဉ်မြင့်တောင်းလောင်ပြီးတော့မှဝိညာဉ်အစိမ့်နဲ့လူဒီကိုကောင်းကြီးဖြစ်စေဖို့အတွက်ကျွန်တော်တို့ကိုထားထားတာဖြစ်ပါတယ်ကျွန်တော်တို့အဖြစ်လူဒီပြောင်းလဲဖို့ကျွန်တော်တို့ဆုတောင်းခြင်းအဖြစ်လူဒီကြမ်းမာနေဖို့
လူဒီကျွန်တော်တို့အပြင်ကောင်းကြီးရနေဖို့အတွက်ဘုရားသခင်ကျွန်တော်တို့ကိုခံထားတာဖြစ်ပါတယ်ပိတ်သိပ်ပိတ်ထားတဲ့ယူရီချက်ကဒါဆိုအဲ့ဒီပိတ်သိပ်စီကိုမခန်းချောက်ရလေအောင်ကျွန်တော်တို့အတ္တကိုပြန်လဲပြီးတော့မှဆင်ခြင်ဖို့ကိုယ့်ရဲ့အပြစ်ကိုမြင်တယ်ဆိုရင်အဲ့ဒါကိုဆွတ်လွတ်တတ်ဖို့မှန်ကန်တဲ့ခရစ်တော်စီကိုပြန်လာကြဖို့ရန်အတွက်အနေငယ်တိုက်တွန်းဝင်ငှားပါတယ်ရောက်တိုက်ဖြတ်ရှင်ကောင်းပေးပါစေ
ို့တွေ့မြင်အကောင်တွေပြည်ပြန်နေအလားရစုဝေးရာရှင်တဲ့တကားဖွေဝေးရောက်မယ်ကဲတင်တဲ့သူရဲ့မေတ္တာအင်းအားနဲ့ဝေးနေတဲ့ချစ်တွေလိုပဲစိတ်တဲ့တင်လွဲနေတကယ်ဆိုလို့ဝချင်ပြာရှင်တဲ့ဆိုမိုက်တော့ဘွားတွေအကုန်လုံးအဟောင်းကနေအစ်စ်လုံးပြန်လေးပြုပြင်ပြောင်းလဲတာသခင်ပဲမို့ဒီနူးသမျာတွေအတွဲနားလေပေးခဲ့တယ်ဒီကွေးသမျာတွေအတွဲမြဝေတဲ့ခံစားစကားများဟာလုံးပြတာထွက်ဖို့ရအောင်လုံးပြောက်ွယ်လို့
su se mi lo be so lo tan ma de in ga de ku phi le mi ke do long chuan de a ti a phi a be ya de bo go ti ya lo twin sha bo lo chou chi de sa ga rue go shong jin ja bo lo lu rue go de kin pya me so Oh, God.
장하드 연세하고 피아치 강립하지 뉴림 라디오만 조소라이바리 웰컴 투 뉴림 토라시마 크냐 이외짐 시베네 마도르사 루잠무 쭈룬게 미자레 두르이 트웨 트웨피 콜론야 미코야 베루세레 묘고 디타베야메루 피야신가 메이마 타로 무게바레 카난피고 트웨콰라게야 랑키 마그레가 피야신 메이소로 무게레 디스가 아타이 아쿠 체이마 아테신 니타이모 니야 디타 아디디자 시라게 자레 이스라엘 위하 라이나 송외 자야마 피테 에창 디그네 텐티야 도 타마찬 시세마 리라마 피테 요슈 마사 칸지 20 가 니 칸지 20 니 아티마 뚜야마 피바레 에리 베루 콜로냐 미고 에리 롱가 야스웨무 쭈룬네 두르위하 샤푸이 뚜아욕 콜로냐 달로 디그네 디 에체인 칸마 아테신 니 자레 루다르위하 레 로그란 신예 쳔네 킨루야 니야 타와라 아테 랑고 샤푸이 니 자바레 ကယ်တင်ခြင်း လမ်းကို ပြညွန်တော်မူခဲ့ တဲ့ယေရှုခရစ်တော်ကို တည်စီညွှန်းခဲ့ကြတဲ့သူတွေဟာလဲ ကျွန်တော်တို့လူသားတွေပဲ ဖြစ်ကြတယ် ဆိုတဲ့အကြောင်း ရှင်းလင်းဖော်ပြခြင်းနဲ့အတူ ယောရှုမှတ်စာ အခန်းကြီး 20 ကနေ အခန်းကြီး 22 အထိကို ဒေါက်တာ ထွန်းမြတ်အေးက အခုလို 3-4လာ တင်ပြထားပါဗါတယ် ယောရှုမှတ်စာ အခန်းကြီး 20 ရတော့ လူသားသမားတို့ မှီခိုရာ ဘေးမဲ့မြို့များ တိဆောက်ခြင်းနဲ့ ပတ်သက်ပါတယ် ဒါဟာ ကျွန်တော်ရဲ့ ခေတ်အဖို့ကတော့ စမ်းနေ ရှေးကာလတုန်းကတော့လူအဖွဲ့အစည်းရဲ့အစဉ်အလာတစ်ခုပဲလို့ကျွန်တော်ဆိုချင်ပါတယ်ပြီးတော့အချို့သောရှေးခေတ်အမျိုးအနွယ်ဒီမှာတွေ့ကြရတဲ့သမိုင်းမှတ်တမ်းများအရလေအဲ့ဒီလိုပဲမတော်တဆလူသတ်မှုကျူးလွန်မိရသာဖြစ်သူတရားခန့်တွေအတွေ့ cities of refuge ဘုမဟုတ် ဘေးလွတ်စေသော မြို့ရွာများတည်ခဲ့တာကိုနှိုင်းယှဉ်ခြင်းအနေနဲ့ကျွန်တော်တို့လေ့လာနိုင်ပါတယ်ဘဟုတုတအဖြစ်နဲ့ပြောရရင်အမေရိကန်ပြည်ထောင်စုထဲမှာ
အခုပါဝင်နေတဲ့ဟဝိုင်ယီကျွန်းကလေးကကိုနာဆိုတဲ့ပင်လယ်ကမ်းကြီးဒေသမှာအဲ့ဒီလိုပဲဘေးမဲ့မျိုးတစ်ခုရှိခဲ့ပူပါတယ်အခုအချိန်မှာတော့ကဘာလှည့်ခရီးသည်တွေနဲ့အလွန်စီကားနေတဲ့အရာဖြစ်နေပါပြီဖျားသခင်ကအဲ့ဒီလိုဘေးမဲ့မျိုးသို့မဟုတ်ခိုးလုံရမျိုးများဆိုတာကိုဖျက်မြောက်ရကျမ်းအခန်းကြီး27အငယ်73မှာကလေးကဖော်ပြထားခဲ့ပါတယ်အသေးသတ်မြည်အကြံမရှိဘဲသူဤလက်၌လူအသက်ကိုဖျားသခင်အတော်မူရင်ပြည့်ရသောအရက်ကိုငါခံထားမည်ဆိုတဲ့အချက်နဲ့တွေ့ရခြင်းဖြစ်ပါတယ်တခါတောလေယာကျမ်းအခန်းကြီး35ကျတော့အကျယ်တွင်ပို့ပြီးတော့တွေ့လာရပါတယ်။အဲ့ဒီတောလေယာကျမ်းအခန်းကြီး35အငယ်17မှာတွေ့ရတာကတော့လူအသက်ကိုအမှတ်တမဲ့သတ်မိသောသူပြေး၍မိခိုရာမျိုးတို့ကိုရွေးထားရမည်ဆိုတဲ့အချက်ပါပဲ။မိတ်ဆွေများခင်ဗျာ။ပေါ်ပြခဲ့တဲ့ရှေးအချိန်ကာလမှာဣသရေလတို့ဟာတောမှာကျင်လည်နေရသေးတဲ့အချိန်ကာလကဖြစ်ပါတယ်။ကိုယ်တိုင်းနဲ့ကိုယ်ပြည်နဲ့မဟုတ်သေးပါဘူး။အခုအချိန်မှာတော့အဲ့ဒီလိုကြိုတင်မှားကြားချက်များနဲ့အညီသူတို့ဟာအခြေချရာမြေသစ်မှာဘေးလွတ်စေသောခိုလုံရမြို့ကြီးများကိုတည်ကြရပါတော့မယ်။ယောရှုမှတ်စာအခန်းကြီး20အငယ်1နဲ့3သင်သည်ဣသရေလအမျိုးသားတို့အားဆင့်ဆိုရမည်မှာငါသည်မောရှေအားဖြင့်မှားထားသည့်အတိုင်းလူအသက်ကိုသတ်မည်ဟုအကြံမရှိဘဲအမှတ်တမဲ့သတ်မည်သောသူသည်ပြေး၍မိခိုရာမြို့တို့ကိုရွေးထားကြလော။သေစားသေစီသောသူလက်နှင့်လွတ်၍မိခိုရာမြို့ဖြစ်ရသည်။လူသတ်မှုတော့ဖြစ်တယ်နော်။ဒါပေမဲ့မတော်ဆဖြစ်မှုတမင်ကြိုတင်ကြံစီခြင်းမရှိဘဲဖြစ်ရတဲ့အမှုအဲ့ဒီလိုလူမျိုးကိုအဲ့ဒီခေတ်မောရှေဥပရိသအရဆိုရင်လူတွေကအုပ်စုဖွဲ့ပြီးတော့ကြပြားကြရပြေးပြီးတော့ဂဲနဲ့ဝိုင်းပေါက်သတ်တာခံရနိုင်လေဒါကြောင့်သူ့ကိုအမှုမှန်အတိုင်းဆိုရင်ချက်ချင်းသေပြစ်မစီရင်တိုက်ဘူးဘေးလွတ်မြေကိုပြေး၍ခိုးလှုံနေပါစေတဲ့တမာကျန်းစာအတိတ်ကဖော်ပြချက်တစ်ခုမှမိတ်ဆွေနှစ်ယောက်ချင်းခုတ်သွားတယ်တယောက်ရဲ့ပစိန်ကအသွားကျွတ်ပြီးတော့ကြံလူရဲ့ခေါင်းကိုသွားထိပ်ပြီးသေတယ်ဒါကိုမသိတဲ့လူတွေကတမင်သက်တာဆိုပြီးတော့သေပြစ်မစီရင်တိုက်ဘူးဆရာကကျွန်တော်တို့တွေ့ခဲ့ရတယ်လို့တက်သေးခံသူ2ယောက်ကနေ3ယောက်အထိရှိရမယ်ဆိုတဲ့အချက်တွေကိုလည်းကျွန်တော်တို့တွေ့ရပါတယ်ဒီတော့ရှေးကာလပင်ဖြစ်စီကမူလူမျိုးတော်အတွက်တရားဥပဒေတို့ဟာခင့်မိခဲ့တယ်လို့ကျွန်တော်တို့မြင်နိုင်မှာဖြစ်ပါတယ်ယောရှုမှတ်စာအခန်းကြီး20အငယ်4မှ6ထိုမျိုးတစုံတစ်မျိုးတို့ပြေးသောသူသည်မြို့တကား၌ရက်၍ထိုမျိုး၌အသက်ကြီးသောသူတို့အားမိမိအမှုကိုကြားပြောသောအခါသူတို့သည်မြို့တဲသို့ခေါ်၍သူတို့ထံမှနေရာချရကြမည်။သေစားသေစီသောသူသည်လိုက်လာလျှင်သူ့လက်သို့သတ်မိသောသူကိုမအပ်ရ။အကြောင်းမူကားထိုသူသည်မိမိအဖော်ကိုအညှိုးမထားဘဲအမှတ်တမဲ့သတ်မိ၏။ထိုသူသည်ပရိသတ်ရှေ့သို့ရောက်၍တရားစီရင်ခြင်းကိုမခံမိတော်၎င်း။ထိုကာလယိပရောဟိတ်မင်းမသေမိတော်၎င်းထိုမြို့၌နေရမည်။ထိုနောက်မှပြန်လာ၍အထက်ပြေးရသောမြို့မိမိနေရင်အိမ်၌နေရသောအခွင့်ရှိရမည်ဟုမိန့်တော်မူသည့်အတိုင်းဘေးမဲ့မြေဆိုတဲ့အမှတ်တမဲ့အပြစ်သမားတို့ခိုးလုံရမျိုးများအကြောင်းကိုသေချာစဉ်းစားတဲ့အခါကျတော့ကျေးဇူးတော်ရဲ့သဘောတရားကိုအဲ့ဒီခေတ်လူသားတွေနားလည်ရတယ်လို့ကျွန်တော်တို့အနေနဲ့လည်းနားလည်တိုက်လှပါတယ်ဆင်ခြင်နှလုံးသွင်းတိုက်လှပါတယ်ကယ်တင်ရှင်သခင်ခရစ်တော်ဟာကျွန်တော်ရဲ့အပြစ်များအတွက်ကိုစားမြတ်တာနဲ့အသက်ပေးပြီးတော့အပြစ်မှလွတ်စေတယ်လို့သူဟာကျွန်တော်တို့ခိုးလုံရဖြစ်တယ်ဆိုတာကိုကျွန်တော်တို့သဘောပေါက်ကြရပါလိမ့်မယ်ဒါကိုဟေပြဲဩဝါဒစာရေးသားသူကငါတို့ရှေ့မှာချထားသောမျောလင့်ခြင်းနှင့်ခိုလုံရသောကဲ့တင်ရှင်ဆိုတာဖော်ပြခဲ့တယ်လို့80ခုမြောက်သောဆာလံမှာကြတော့အိုးထာဝရဖခင်ကိုတော်ကိုအကျွန်ုပ်ခိုလုံပါ၏အရှက်ကွဲခြင်းနှင့်အစဉ်ကင်းလွတ်ပါစေသောဆိုတဲ့အချက်ကိုဒါဝိဒ်မင်းကြီးကြိုတင်ပြီးတည်ကုံထားခဲ့ပါတယ်အဲ့ဒီလိုဘေးလွတ်ခြင်းနဲ့ငြိမ်းချမ်းခြင်းအပြစ်လွတ်ခြင်းဆိုတာဟာကိုယ့်ရဲ့အပြစ်တရားကိုနားလည်သူတော့ဖြစ်ဖို့လိုလိမ့်မယ်ပြီးတော့အမှန်တကယ်ဒီအပြစ်လွတ်ခြင်းအခွင့်ကိုကယ်တင်ရှင်သခင်ခရစ်တော်ရဲ့ကိုးစားကမြတ်တာနဲ့ကယ်တင်ပေးခဲ့တယ်ဆိုတာကိုလိုလိုလားလားတောင့်တတာရှိတဲ့စိတ်ထားမျိုးလေးလိုအပ်ပါလိမ့်မယ်။တနည်းအားဖြင့်တော့ဂျေစုတရားကိုသိနာလေတဲ့စိတ်ဓာတ်ရှိရပါလိမ့်မယ်။အဲ့ဒီလိုကျွန်တော်ကရှေးခေတ်ဘေးလွတ်ရာမြေအကြောင်းကိုခရစ်တော်နဲ့နှိုင်းဆပြီးတော့ဥပမာပြတော့ဘာဆိုင်လို့လဲကွရှေးခေတ်ဘေးလွတ်မြေဆိုတာကအမှတ်တမဲ့ကျူးလွန်မိခြင်းကိုသာဆိုချင်တာကွဆိုပြီးတော့ပြောတဲ့မိတ်ဆွေတွေနဲ့ကျွန်တော်ကြုံပူးပါသေးတယ်။ဆိုင်ယုံနေမကပါဘူး။အဲ့ဒီလိုအပြစ်ရှိခြင်းမရှိခြင်းဆိုတာကိုပါစီသာဖော်ပြတဲ့အတွက်ပို့ပြီးတော့တောင်းလေးနဲ့လာတယ်လို့ကျွန်တော်ကဆိုချင်ပါတယ်။ဘာဖြစ်လဲလဲဆိုတော့ရှင်းပါတယ်။ဒီကမ္ဘာလောကမှာရာဇဝတ်မှုကြောင့်ဘေးလွတ်ရာမြေကိုရှာရသလိုရာဇဝတ်မှုကျူးသည်ဖြစ်စေမကျူးသည်ဖြစ်စေလူသားတိုင်းဟာလောကရန်ဆင်းရဲခြင်းနဲ့ကင်းလွတ်ရာသာဝရအသက်လမ်းကိုရှာဖွေနေကြတဲ့ဇာတိပဂိအပြစ်သားများကြီးသာဖြစ်နေတဲ့အတွက်ကြောင့်ပါပဲ။ရှင်းပါတယ်နော်။အခုဓမ္မသစ်ကျမ်းဒီမှာကယ်တင်ရှင်သခင်ခရစ်တော်ကားတိုင်းတော်ဘော်ကိုတက်ပြီးအသေးခံခဲ့ရတာကိုကျွန်တော်တို့အထက်ထက်ကြားခဲ့ရပြီ
သူ့ကိုဝိုင်းသက်တာကယေပရောဟိတ်တို့ဖာရိရှဲတို့နဲ့ယောမစစ်တပ်တော်မှန်နေဒါပေမဲ့ခရစ်တော်ကိုအမှန်တကယ်သေစေညွန့်သူဟာလောကတခွင်လုံးကကျွန်တော်မိษွေတို့အပါအဝင်လူသားများအလုံးရဲ့အပြစ်တရားပဲအဲ့ဒီလိုအပြစ်တရားတွေရှိလို့ဒီလိုအသက်နဲ့ရင်းနဲ့ကဲတင်ချင်းတရားကိုမှမပေးရင်လူသားတိုင်းအပြစ်ငရဲဘုံကိုရောက်မှစိုးလို့ကဲတင်ရှင်သခင်ခရစ်တော်ဟာအသေးခံခဲ့ခြင်းပဲဖြစ်တယ်ဆိုတာကိုကျွန်တော်ဘယ်လို့မှမေ့ထားလို့မရနိုင်ပါဘူးမျက်ခြေဖြတ်လို့မရနိုင်ပါဘူးဒါကြောင့်မို့ခရစ်တော်ကိုသတ်ခြင်းအတွေ့ဂျူးကိုဖြစ်စေယောမကိုဖြစ်စေလက်ညှိုးမထိုးကြပါနဲ့တမန်တော်ဝတ္ထုအခန်းကြီး3အငယ်18နဲ့18မှာတမန်တော်ကြီးပေတရုဟာသူ့ရဲ့ယူရညီအကိုတွေကိုအခုလိုဆိုခဲ့ပါတယ်ယခုလဲညီအကိုတို့သင်တို့မှစ၍အစိုးရသောသူတို့သည်မသိဘဲလျက်ထိုတို့ပြုကြသည်ကိုငါသိ၏ခရစ်တော်သည်အသေးခံရမည်ဟုပရောဖက်အပေါင်းတို့သည်ဟောပြော၍ဖျားသခင်ဖော်ပြတော်မူသောအမှုကိုထိုတို့အားဖြင့်ပြီးစီးတော်မူပြီဒီအချက်ဟာခရစ်တော်ကိုသတ်ခြင်းဟာလူသမိုင်းအပြစ်တရားကဝိုင်းဝန်းသေစေခြင်းသာဖြစ်တယ်ဆိုတာကိုပွင့်ပွင့်လင်းလင်းကြီးဖော်ပြနေပါတယ်။ဒါကြောင့်လည်းပဲပေတရုဟာသူ့ရဲ့ညီအကိုတော်တွေကိုအငယ်20မှာဆက်ပြီးတော့သင်တို့အပြစ်များကိုပြေစေခြင်းဟာနောင်တရ၍စိတ်ပြောင်းလဲခြင်းသို့ရောက်ကြလောဆိုပြီးတော့အားပေးတိုက်တွန်းခဲ့ခြင်းဖြစ်ပါတယ်။ဒါလောက်နဲ့လည်းမပြီးသေးပါဘူး။ဂျူးတို့ယောမတို့မဟုတ်တဲ့တပါးအမျိုးသားတလောကလုံးကလူသားတွေဟာခရစ်တော်သေခြင်းအတွက်တာဝန်ရှိတယ်ဆိုတာကိုလေကောရိန္သုဩဝါဒစာပထမစာဆောင်အခန်းကြီး2အငယ်6နဲ့8မှာတမန်တော်ကြီးရှင်ပေါလုကအခုလိုဆိုခဲ့ပြန်ပါသေးတယ်။သို့တော်လေစုံလင်သောသူတို့အားငါတို့သည်ပညာစကားကိုဟောပြော၏။ထို့သောဆိုသောလောကီပညာကိုမဆိုလိုပြေပြောက်တတ်သောလောကီမင်းတို့၏ပညာကိုမဆိုလိုထိုပညာကိုလောကီမင်းတစုံတစ်ယောက်မျှမသိသိလျင်ဘုံကြီးတော်မူသောသခင်ကိုလက်ဝါးကတ်တိုင်မှမကွမြက်ကြပြီ။အလွန်နဲ့နဲ့တဲ့အတိတ်တွေကိုဒီကျမ်းဟာဆောင်ယူထားပါတယ်။ကောင်းကင်ဘုံရှင်အဖဖရာသခင်ကိုသိနာလေခြင်းသူ့ရဲ့ကျေးဇူးနဲ့ဂရုနာတော်ကိုအားကိုးပြီးတော့သူ့ကိုမှီခိုခြင်းအဖြစ်ကဲတင်ခြင်းကိုရမယ်ဆိုတာကိုမသိလောက်အောင်အပြစ်ဒုစရိုက်အောက်မှာပဲရောက်နေခဲ့တဲ့လူသားတွေရဲ့မိုက်မဲခြင်းကြောင့်ကဲတင်ရှင်သခင်ခရစ်တော်ဟာအသေးခံတော်မူခဲ့တယ်ဆိုတဲ့အချက်ကိုဒီကျမ်းအဖြစ်လေးလေးနဲ့ဖော်ပြနေပါတယ်။ဒီတော့မိတ်ဆွေဟာကျွန်တော်ကိုလက်ညှိုးထိုးနိုင်တယ်လို့ကျွန်တော်ကလည်းမိဆွေကိုလက်ညှိုးပြန်ပြီးထိုးနိုင်တယ်။ဟုတ်တယ်။ခရစ်တော်ရဲ့အသေးခံခြင်းအတွေ့ကျွန်တော်တို့အလုံးမှာတာဝန်ရှိတယ်။ဒါပေမဲ့အလွန်အလွန်အံ့ဩစရာကောင်းတာကတော့အဲ့ဒီလိုအပြစ်တရားတွေဟာလေဒီကယ်တင်ရှင်ကြောင့်သာလျှင်ပြည့်ပြည့်သွားရပြန်ခြင်းဖြစ်တယ်။ဒီကယ်တင်ရှင်ဟာကျွန်တော်တို့ရဲ့ခိုးလှုံရာဘေးမဲ့စေသောသခင်ဖြစ်လာတယ်ဆိုတဲ့အထက်ထက်ကြီးမွန်းအပ်သောဂုဏ်ကျေးဇူးတော်များကိုကျွန်တော်တို့ဘယ်လို့မှမမေ့ဖြောက်နိုင်ပါဘူး။ Josh Keith ဆိုတဲ့ကဗျာဆရာကြီးကကျေးဇူးတော်သည်အံ့ဩပွေဆိုရက်သူ့ရဲ့တေးလင်ကမှာအခုလိုဆိုဖွဲ့ခဲ့ပါတယ်။ခိုင်ကန့်မြဲမြံစိုးရိမ်ရန်ရှင်းမရှိယုံကြည်ခြင်းရှိသူတို့အတွက်သက်ပေးဝီ၏။ငါထံသို့လာငြင်းချမ်းစွာခိုလှုံကြ။ကောင်းကင်ဘုံသခင်ကမ်းလီတဲ့ချမ်းမြေဌာန။မိတ်ဆွေများခင်ဗျာ။ကယ်တင်ရှင်ရဲ့အပြစ်သားတို့ခိုလှုံရာဘေးမဲ့တောကိုနှိမ့်ချသောစိတ်ဓာတ်မြင့်မြတ်သောမျှော်လင့်ခြင်းများနဲ့ရှောက်သွားကြဖို့သာရှိတဲ့အကြောင်းတင်ပြလိုက်ပါရစေ။အခုအချိန်မှာတော့ယောရှုမှတ်စာအခန်းကြီး20အဆုံးသတ်ပါပြီ။အခန်းကြီး21ကိုဆက်လက်လေ့လာပါမှာဖြစ်တဲ့အတွက်ကြောင့်လေဝိသားတို့အတွက်မြို့များဆိုတဲ့ခေါင်းစဉ်နဲ့ဆက်လက်တင်ပြပါရစေ။ယောရှုမှတ်စာအခန်းကြီး21အငယ်1မှ2လေဝိသားအဆွေအမျိုးသူကြီးတို့သည်ယေပရောဟိတ်အေလာဇာနုံဤသားယောရှုဣသရေလအမျိုးတို့တွင်အဆွေအမျိုးသူကြီးတို့ထံသို့ချဉ်းကပ်၍အကျွန်ုပ်တို့နေစရာဖို့မြို့တို့ကို၎င်းတရိတ်ဆန်များတို့မြို့နယ်တို့ကို၎င်းပေးစေခြင်းဟာထာဝရဖျားသည်မောရှိအဖျင်မှားထားတော်မူပြီဟုခါနန်ပြည်ရှိလောမျိုး၌ပြောဆိုကြလျင်လေဝိဆိုရာဟာဖျားသခင်ကိုဝတ်ပြုတဲ့ကိစ္စကိုးကွယ်ရာတန်ရှင်းသောဌာနတော်ရဲ့ရစ်ပူဇော်ခြင်းကိစ္စတွေကိုသာသီးသန့်ဆောင်ရွက်ရတဲ့ရစ်ပရောဟိတ်အမျိုးအနွယ်တွေဖြစ်ပါတယ်။ဒါပြင်စီးပွားရေးကိုမလုပ်ရဘူး။လေယာပိုင်ဆိုင်ခွင့်တွေကိုမရယူရဘူးဆိုတာတွေကိုကျွန်တော်အတိတ်မှာတုန်းကကျမ်းတွေမှာတွေ့ခဲ့ရပြီးပါပြီ။အခုခါနန်ပြည်ဆိုတဲ့တိုင်းပြည်ကြီးတစ်ခုရဲ့အဆင့်မှာလူမျိုးတွေဟာပြန့်နှံ့ကုန်ရတယ်လို့ယေပရောဟိတ်တွေဟာလည်းပြန့်နှံ့ကုန်ရမယ်လို့တွက်ဆနိုင်ပါတယ်။သူတို့မှာအခုနေရာထိုင်ခြင်းအခက်အခဲတွေရှိလာဟန်တူပါတယ်။ဒါကြောင့်မောရှိခေတ်ကလေးကဘုရားသခင်မှားထားတဲ့အတိုင်းပဲငါတို့လေဝိတွေအတွက်လည်းစီစဉ်ပေးပါဆိုပြီးတော့ယောရှုနဲ့ခေါင်းဆောင်တွေကိုသူတို့တောင်းဆိုလာကြပါတယ်။သတိပြုရမှာကတော့သူတို့တောင်းဆိုတဲ့ခေါင်းဆောင်တွေထဲမှာနံပါတ်1ဖော်ပြခံရသူဟာသူတို့ရဲ့အမျိုးအနွယ်လေဝိကြီးအေလာဇာကိုယ်တိုင်ပဲဖြစ်ပါတယ်။ဒီတော့အေလာဇာကိုယ်တိုင်ဟာလေယောရှုလိုပဲသားဝမယားဝစိတ်ဓာတ်မရှိသူကို့အမျိုးကြီးပွားကောင်းစားရေးကိုသာလောက်တတ်တဲ့လူတစ်ယောက်မဟုတ်ဘူးဆိုတာကိုကျွန်တော်မြင်တွေ့လာရပါတယ်အဲ့ဒီလိုလေဝိအမျိုးသားတွေကတောင်းဆိုတဲ့အချိန်ကြတော့မှမ
မြောက်ဖက်အစွန်ဆုံးဒန်တို့နေမြေကစပြီးတော့တောင်ဘက်အစွန်ဆုံးဘီရရှေဘအရက်အထိသူတို့ကိုမြေယာအနှံ့အပြားခွဲဝေပေးစီတယ်ဆိုတာကိုယောရှုမှတ်စာဟာဆက်လက်ဖော်ပြပါတယ်။အခုလေဝိတွေကိုခွဲဝေပြီးပေးခြင်းအပြင်လူမျိုးတော်ရဲ့အမွေခံရမြေအပိုင်းအခြားဟာအဆုံးသတ်သွားပါပြီ။ယောရှုမှတ်စာအခန်းကြီး27အငယ်43မှ44ကိုဆက်လက်လေ့လာကြပါစို့။ထာဝရဘုရားကလည်းငါပေးမည်ဟုဘိုးဘေးတို့အားကြိမ်ဆိုတော်မူသောပြည်ရှိသမျှကိုဣသရေလအမျိုးသားတို့အားပေးတော်မူသဖြင့်သူတို့သည်သိမ့်ယူ၍နေရာကျကြ၏ဘိုးဘေးတို့အားကျိန်ဆိုတော်မူသမျှအတိုင်းပတ်ဝန်းကျင်အရက်တို့၌ငြိမ်ဝတ်ရာအခွင့်ကိုပေးတော်မူသဖြင့်သူတို့ရှေ့မှအဘဲရန်သူမျှမရက်နိုင်ရန်သူအပေါင်းတို့ကိုသူတို့လက်သို့အပ်တော်မူ၏ထာဝရဘုရားသည်ဣသရေလအမျိုးအဖို့မိန့်တော်မူသောကောင်းကျိုးတစ်စုံတစ်ပါးမျှမလျော့ရှိသမျှတို့သည်ပြည့်စုံကြ၏ခါနန်ကိုအခုဂရိတော်အတိုင်းဣသရေလတို့ပိုင်ဆိုင်ခွင့်ရသွားကြပြီဒါပေမဲ့ကျွန်တော်ပြောခဲ့တဲ့အတိုင်းပဲနော်ဘုရားသခင်ရဲ့ဂရိတော်အရာဆိုရင်တိရတောင်မှကျေပြတ်နဲ့ပိုင်ဆိုင်မှုကိုသူတို့ရတတ်တယ်။ဖျားသခင်ကလည်းပေးခဲ့တယ်ဆိုကြတဲ့ကရတတ်လို့ပေးခဲ့တာပဲမဟုတ်ဘူးလား။ဒါပေမဲ့သူတို့ဟာအစိတ်အပိုင်းအချို့ကိုသာရယူနိုင်စွန်းရှိခဲ့ကြတယ်။ဖျားသခင်ရဲ့အလိုတော်ကိုစိတ်စိတ်လိုက်နာခြင်းမရှိသောလူသားတို့ရဲ့သဘောတရားအတိုင်းပဲကျေးဇူးတော်ကိုပြည့်မီအောင်လက်ဆုပ်လက်ကင်မရနိုင်ခဲ့ကြဘူးလို့ကျွန်တော်ဒီနေရာမှာဆိုချင်ပါတယ်။သင်တို့နင်းချေသမျှသောအရတ်တို့သင်တို့ပိုင်စေဆိုတဲ့အဖန်ကိုကျွန်တော်ကတော့နားဆွဲပြီးကြံ့နေပါတယ်။ပြီးတော့ရှေးကာလဂတိတော်တွေအတိုင်းဆိုရင် student area မိုင်3သိန်းလောက်ရယူရမယ်ဆိုတဲ့တွက်ဆချက်ကလည်းရှိထားတော့အခုသူတို့ပိုင်ဆိုင်ခြင်းဟာ7ဘုံဘုံတဘုံလောက်တောင်မရှိဘူးလို့မြင်အောင်မြင်လူသားတို့ဟာကိုယ့်ကိုဘုရားသခင်ကချပေးတော်မူတဲ့ကောင်းကြီးမင်္ဂလာတွေကိုကောင်းကြီးမှန်မသိတဲ့သူတွေကောင်းကြီးမှန်သိပြန်ရင်လေသိလျက်နှင့်ပင်ထိုက်တန်အောင်မယူဆောင်နိုင်တဲ့လူတွေပါကလားဆိုတဲ့အတွေ့အမျိုးဝင်လာမိပါလေဘယ်လိုပဲပြောပြောပါကျေးဇူးတော်ကတော့သူတို့အဖိုက်အမျိုးအတွက်လုံလုံလောက်လောက်ရှိခဲ့ပြီတိုက်ခိုက်ရမယ့်ရန်သူတွေမရှိတော့ဘူးဆိုတာကိုမြင်ရပါပြီဒီတော့အမောဖြေရမယ့်အချင်းအနားယူရမယ့်ကာလလို့ကျွန်တော်ယူဆပါတယ်မိษွေများခင်ဗျာကျွန်တော်မိษွေတို့ရဲ့လူဘဝအသက်တာဟာတော၌ကျင်လည်ရာအသက်တာနဲ့အတူတူပဲလို့ကျွန်တော်အချိန်ချင်းဖော်ပြခဲ့ပြီဒါဟာဟိမဝန္တာတော်တို့အရှိအယိုးမှအနောက်ယိုးမှတို့တော်ကြီးတွေထဲမှာရှောက်သွားနေရတယ်လို့ဆိုလိုတာမဟုတ်ပါဘူးလောကရန်ခလုတ်ကသင်းတွေနဲ့လူဘဝအမှုကိစ္စဘာဟီရတွေနဲ့ကျင်လည်နေရခြင်းကိုဆိုလိုပါတယ်အထူးဖြင့်အခုမျက်မှောက်ခေတ်ဟာကပ္ပလူဦးရေဖောင်းကြွပောက်ကွဲသောခေတ်ဖြစ်သလိုအားပြိုင်ယုံကံပြီးတော့ယက်တီနေကြရတဲ့ခေတ်ဆိုရင်လည်းမမှားဘူးလို့ကျွန်တော်ဆိုချင်ပါတယ်ကျွန်တော်တို့တွေဟာအဲ့ဒီလိုအသက်တာမှာဘယ်လိုမှလောကရန်ကိုတော့ကွင်းရှောင်လို့မရနိုင်ပါဘူးအများစုအနေနဲ့ရှောင်ဖို့လည်းမဖြစ်နိုင်ပါဘူးဒီအခါမှာတော့ကယ်တင်ရှင်သခင်ခရစ်တော်ပေးသနာတော်မူတဲ့ကယ်တင်ခြင်းတရားဟာလက်ကင်ပြုရမယ်အကောင်းဆုံးသောအမှုဖြစ်တယ်လို့ကျွန်တော်ဆိုလိုချင်ပါတယ်။ဖျားသခင်မှုလို့သာပေးစွန်နိုင်တဲ့ဒီသာဝရအသက်ဆိုတဲ့ကယ်တင်ရှင်ဆုယေရှုကြီးကိုအခြားအတွေးအခေါ်တွေအယူအဆတွေလမ်းစဉ်တွင်းနဲ့တော့အစားမထိုးကြပါနဲ့လို့ကျွန်တော်အလေးအနက်တင်ပြလိုက်ပါစေ။ဒီနေရာမှာကျွန်တော်ထပ်ဆင့်ဖော်ပြခြင်းနာတော့အခုယောရှုမှတ်စာမှာကျွန်တော်ဖော်ကြည့်ခဲ့တဲ့ငြိမ်းချမ်းရေးရယ်ပိုင်ဆိုင်ခြင်းရယ်ဆိုတာဟာတရားသူကြီးမှတ်စာဆိုတဲ့နောက်ကဆက်လိုက်လာတဲ့ကြမ်းကြမ်းရယ်ဣသရေလတို့အနေနဲ့ဆုံးရှုံးခြင်းများနဲ့ထပ်မံတွေ့ကြုံရအောင်မယ်ဆိုတဲ့အချက်ပါပဲ။အဲ့ဒီလိုအနှုတ်လက္ခဏာတွေရဲ့နောက်ဆွယ်မှာအမြဲတည်နေကြအားနေချက်ကတော့ယုံကြည်ခြင်းအားလျော်မှုဆိုတဲ့လူတွေရဲ့အားနေခြင်းပါပဲ။ဟုတ်ပါတယ်။ဖျားသခင်ရဲ့ကျေးဇူးတော်နဲ့တော်လျော်သောယုံကြည်ခြင်း၊နာခံခြင်းဆိုတာဟာလူပောင်အတွက်အလွန်အရေးကြီးတဲ့လိုအပ်ချက်ပါ။ဟေဘရဲဩဝါဒစာအခန်းကြီး၄အငယ်၉မှ၁၁အတွင်းမှာဣသရေလတို့ရဲ့အားနေချက်ကိုသုံးသပ်ပြီးတော့ကျွန်တော်တို့အတွက်အလွန်ကောင်းမွန်တဲ့သင်ခန်းစာကိုအခုလို့တွေ့နိုင်ပါတယ်။ထို့ကြောင့်ဖျားသခင်ဤလူတို့အဖို့အလွန်ဟာငြိမ်ဝတ်ခြင်းချမ်းသာတမျိုးကြံ့ရစ်သေး၏။ဖျားသခင်သည်မိမိအမှုအရာတို့ကိုပြည့်စည်၍ငြိမ်ဝတ်စွာနေတော်မူသည်နိတူ။ထိုချမ်းသာတဲ့သို့ဝင်ရသောသူသည်လည်းမိမိအမှုအရာတို့ကိုပြည့်စည်၍ငြိမ်ဝတ်စွာနေရ၏။ထို့ကြောင့်ဣသရေလလူတို့သည်မယုံကြည်သောစိတ်ရှိသဖြင့်လဲတကယ်သို့ငါတို့သည်မလဲထိုချမ်းသာတဲ့သို့ဝင်ရမည်အကြောင်းစူးစမ်းအားထုတ်ကြကုန်အံ့။ဣသရေလလူမျိုးတွေလဲခဲ့တယ်ဆိုပါကလားအတိတ်ဘယ်ကပါလဲယုံကြည်ခြင်းမໄຂမြဲခဲ့ဘူးဆိုတာကိုဖော်ပြလိုက်တာပါမိษွေများခင်ဗျာအမြင့်ဆုံးသောဖရာဤကွယ်ကာယဌာနတော်၌နေသောသူသည်အနန္တတကောရှင်အရေးကိုခိုလှုံရလိမ့်မည်ဆိုတဲ့ဒါဝိရဲ့ဆာလံပြီးခြင်းဟာကျေးဇူးတော်အရေးရဲ့လုံခြုံမှုကိုအမြဲညွှန်ပြနေပါတယ်ခင်ဗျာမိษွေအပေါင်းတို့ရေအခုအချိန်မှာတော့ယောရှုမှတ်စာအခန်းကြီး22ကိုကျွန်တော်ဆက်လက်လေ့လာသွားကြပါအောင်စို့ကျွန်တော်တို့သိခဲ့တဲ့အတိုင်းရုဘင်ရဲ့ဂတ်ရဲ့မနာရှေအမျိုးတချို့တဝက်တို့ရဲ့ဟာမောရှေရှိစဉ်ကာလကလေးကယော်ဒန်မြစ်အရှိတ်ဘက်နယ်မြေတွေမှာ
ျွန်တော်လူအုပ်နဲ့ကျွန်တော်ရဲ့တရိတ်ဆန်တွေအတွက်နေရာသတ်မှတ်ပေးပါလို့ဆိုခဲ့ကြတယ်။မောရှေကလည်းပထမတော့မပေးခြင်းဘူး။ဒါပေမဲ့သူတို့ဟာသူတို့ရဲ့ဣသရေလအမျိုးသားတွေရဲ့စီရေးတာဝန်အမျိုးသားရေးတာဝန်တွေကိုပြည့်ပြတ်အောင်ပါဝင်ဆောင်ရွက်ပေးမှာပါဆိုတဲ့ဂရိကိုပြုပြီးတဲ့အချိန်မောရှေကဒါဆိုရင်လည်းမင်းတို့ကြိုက်တဲ့အရှိတ်ဘက်ကန်းကိုအမွေခံယူကြစေဆိုပြီးပြောခဲ့ပါတယ်။အခုယောရှုမှတ်စာအခန်းကြီး22မှာကြတော့အဲ့ဒီလူမျိုးကြီးနှမျိုးနဲ့တဝက်ရဲ့အကြောင်းကိုအခုလို့တွေ့လာရပါတယ်။ယောရှုမှတ်စာအခန်းကြီး22အငယ်1မှ325တဖန်ယောရှုသည်ရုဘင်အမျိုးဂတ်အမျိုးမနာရှေအမျိုးတဝက်တို့ကိုခေါ်၍ထာဝရဘုရား၏ကျွန်မောရှေမှားထားသမျှအတိုင်းသင်တို့သည်ပြု၍ငါမှားထားသမျှသောစကားကိုလည်းနားထောင်ကြပြီ။ယနေ့တိုင်အောင်ကြာမြင့်သောကာလပတ်လုံးသင်တို့သည်ညီအကိုများကိုမစွန့်ဘဲနေ၍သင်တို့ဘုရားသခင်ထာဝရဘုရားစီရင်မှားထားတော်မူသမျှကိုစောင့်ရှောက်ကြပြီ။တို့ရတွင်ထာဝရဘုရား၏ကျွန်မောရှိမှားထားသောပြည့်ညက်တရားအတိုင်းကျင့်၍သင်တို့၏ဘုရားသခင်ထာဝရဘုရားကိုစိတ်နှလုံးအကျွင့်မဲ့ချစ်ခြင်းလမ်းတော်အလုံးစုံတို့၌လိုက်သွားခြင်းပြည့်ညက်တော်တို့ကိုစောင့်ရှောက်ခြင်းကိုတော်၌စည်းကပ်ခြင်းအမှုတော်ကိုဆောင်ရွက်ခြင်းဟာစူးစမ်း၍သတိပြုကြလော့ယောရှုဟာလည်းမောရှိလိုပဲအိုမင်းလာပြီသူ့ရဲ့တာဝန်ဟာလူမျိုးတော်ကိုဘုရားသခင်ကိုစားအုပ်ချုပ်လမ်းပြရမယ်ဥဆောင်ရမယ်မဟုတ်ဘူးလားအခုလိုဒီလူမျိုးနှမျိုးနဲ့တဝက်ကိုကောင်းကြီးပေးခြင်းနဲ့ဆုံးမခြင်းဟာသူ့ရဲ့တာဝန်ပြီးတော့သေချာအဖြေရှာရင်ဒီလူတွေဟာခါနန်လို့သတ်မှတ်တဲ့ဘုရားသခင်ဂရိတော်မြေကိုသွေဖီပြီးတော့အရှိတ်ကမ်းမှာနေခြင်းပါတယ်ဆိုတဲ့လူမျိုးတွေဖြစ်နေတယ်မဟုတ်ဘူးလားဒါကြောင့်သူတို့ကိုအထူးသီးသန့်ဆုံးမရခြင်းလို့ကျွန်တော်ခံယူတယ်ကျွန်တော်ညီအကိုမောင်တို့မှ၄ယောက်မှဒုတိယအကြီးဆုံးဖြစ်တဲ့အကိုကြီးဟာအသက်20အရွယ်လောက်မှနိုင်ငံသားကိုအင်ဂျင်နီယာတယောက်အဖြစ်ထွက်ခွာသွားရမယ်အချိန်မိဘတို့ဟာမျက်ရည်လဲပြီးတော့ဆူတောင်းကောင်းကြီးပေးတယ်ပြီးတော့ပြင်းထန်စွာဆုံးမခဲ့တယ်ကြံသားသမီးတွေကိုတယောက်ကိုမျှဒီလောက်ပြင်းပြင်းထန်ထန်ဆုံးမရတယ်ဆိုတာမရှိခဲ့ပါဘူးအခုဆိုရင်အဲ့ဒီအကိုကြီးဟာအသက်56နှစ်လောက်ရှိပါပြီသူဟာအဲ့ဒီလွန်ခဲ့တဲ့နှစ်ပေါင်း36နှစ်လောက်ကမိဘတို့ရဲ့ဆုံးမခြင်းကိုပြန်ပြီးကြားယောင်နေသေးရဲ့လားမိလျော့သွားပြီလားဆိုတာကိုကျွန်တော်မတွေးဆနိုင်ပါဘူးအငယ်6နဲ့30ကောင်းကြီးပေး၍ဆွတ်လိုက်လေ၏သူတို့သည်ကိုနေရအိမ်သို့သွားကြ၏ခါနန်ပြည်ယော်ဒန်မြစ်နားသို့ရောက်သောအခါရုဘင်အမျိုးဂတ်အမျိုးမနာရှေအမျိုးတဝက်တို့သည်ယော်ဒန်မြစ်နားမှထင်ရှားသောရစ်ပလင်ကြီးကိုတီကြ၏ဒီရစ်ပလင်ကြီးဟာအဝေးကမြင်ရလောက်အောင်ကြီးမားခဲ့ပါလေအခုသမိုင်းသူတေတီတွေဟာပြန်လဲဖော်ထုတ်တွေ့ရှိနေကြပါပြီအဲ့ဒီလိုသူတို့ရစ်ပလင်ကြီးလဲတီရောတခြားဣသရေလတွေဝိုင်းပြီးတော့ဒေါသထွက်ခဲ့ကြပါလေအငယ်7သောသရင်ကိုကြားသောအခါဣသရေလအမျိုးသားပြိဿအပေါင်းတို့သည်စစ်ချီခြင်းကရှီလောမျိုး၌စီဝေးကြ၏။ယုံကြည်ခြင်းနှစ်ချမ်းကွဲပြီလို့ခံယူလို့ဒီလိုဖြစ်ကုန်ကြတာပါ။အငယ်16နဲ့18ထာဝရဘုရား၏ပြိဿအပေါင်းတို့မှားလိုက်သည်ကသင်တို့သည်ထာဝရဘုရားကိုယနေ့ပုံကံ၍ရစ်ပလင်ကိုတီးသဖြင့်ထာဝရဘုရားနောက်တော်သို့မလိုက်ယနေ့လွှဲသွားခြင်းကဣသရေလအမျိုး၏ဘုရားသခင်ကိုပြစ်မှားသောအပြစ်ကအဘယ်သို့နည်း။သင်တို့သည်ထာဝရဘုရားနောက်တော်သို့မလိုက်လွှဲသွားရမည်အကြောင်းပေကုရာအပြစ်ပြီငါတို့အဖို့မလောက်သလားထာဝရဘုရား၏ပြိသက်တော်၌ဘေးကြီးရောက်တော်လဲယနေ့တိုင်အောင်ထိုအပြစ်မရှင်းလင်းသေးမင်းတို့ကောင်တွေဘာသဘောလဲတဲ့ဘာလန်ဆိုတဲ့ပရောဖက်မောဘတွေနဲ့ငါတို့ကိုချော့ပေါင်းခိုင်းပြီးတော့ပေကုရာနတ်ဘုရားကိုတို့ဣသရေလတွေမှောက်မှားပြီးတော့သွားကိုးကွယ်မိလို့ဒုက္ခရောက်ခဲ့တာကိုမင်းတို့မမှတ်ဘူးလားအဲ့ဒီတုန်းကကိစ္စအခုတိုင်အောင်ငါတို့မှတွေးလိုက်တိုင်းယင်ထဲမှာအိုးရိုးအင်းနေကြီးဖြစ်ရစေပဲလို့အတိတ်ပဲရှိတယ်အဲ့ဒီအချိန်မှာတော့မနာရှေတဝက်ဂတ်နဲ့ရူဘင်အမျိုးတို့အလျှောက်ကောင်းလို့အထောင်းတက်တာသွားတယ်။ညီအကိုချင်းရံဖြစ်တော်မလို့နော်တီတီလေးလို့တယ်။အငယ်27မှ23ထိုအခါရူဘင်အမျိုးဂတ်အမျိုးမနာရှေအမျိုးတဝက်တို့သည်ဣသရေလအမျိုးတွင်တထောင်စီအုပ်သောအကဲအမှုတို့အားပြန်ပြောလေသည်မှာမြတ်စွာဘုရားသခင်ထာဝရဘုရားမြတ်စွာဘုရားသခင်ထာဝရဘုရားသည်ကိုတော်တိုင်သိတော်မူ၏။ဣသရေလအမျိုးလည်းကိုတိုင်သိရလိမ့်မည်။ပုံကံမီအကျံထာဝရဘုရားကိုပြစ်မှားမီအကျံရှိ၍ထာဝရဘုရားနောက်တော်သို့မလိုက်ဖဲလွှဲသွားခြင်းကငါတို့သည်ရစ်ပလင်ကိုတီတီမှန်လျင်ယနေ့ဘေးမလွတ်ပါစေနှင့်ထိုပလင်ပေါ်မှမိရှို့ရာရစ်ဘောဇင်ပူဇော်သက်ကမိဗဟာယပူဇော်သက်ကကိုပူဇော်မီအကျံရှိလျင်လေထာဝရဘုရားသည်ကိုတော်တိုင်စစ်ကြောတော်မူပါစေကြားတယ်နော်ပေကုရာကိစ္စကလေးကသွေးလန့်နေတော့အခုအရှိတ်ဘက်ကံသားတွေကိုရေရေလဲလဲဆုံးမဖို့တထောင်အုပ်တိုက်ရင်ကြီးနေလာတာဘလောက်ဒီနတ်ကိုးကွယ်မှုကိုသူတို့ကြောက်သွားတယ်လေဆိုတာရှင်းနေတယ်။အဲ့ဒီမှာရူဘင်တို့ဂတ်တို့မနာရှေတို့ကရှင်းပြရတယ်။မဟုတ်ရပါဘူးကွာတဲ့ဖြေရှင်းတယ်။ဘာပဲပြောပြောရွေးမှားသောအရက်ကိုရွေးချယ်မှုနဲ့အတူ
ရွေးမှားသောအဖြစ်အနစ်ကလေးတွေကတော့ညှိတွေ့သွားကြခဲ့လိမ့်မယ်လို့ကျွန်တော်စိတ်ထဲမှာသင်္ကာမကင်းဖြစ်မိပါတယ်။အငယ်24နောင်ကာလ၌သင်တို့သားမီးတို့ကအိုရုဘေအမျိုးသားဂတ်အမျိုးသားတို့သင်တို့သည်ဣသရေလအမျိုးကြီးဖျားသခင်ထာဝရဖျားနှင့်အဘယ်သို့ဆိုင်ကြသနည်းအနာဂတ်သမိုင်းမှာအထိပျော်ထုံဖြစ်အောင်လုပ်ပါမလားကွာတဲ့သူတို့တောင်းမှန်နေငါတို့ဒီလောက်လည်းမမိုက်သေးပါဘူးဆိုတဲ့အဖြစ်ပေါ့ဒါနဲ့ပဲကြံတဲ့အမျိုးတွေကကျေနပ်သွားတယ်လို့ဆက်လက်တွေ့ရပါတယ်ယောရှုမှတ်စာအခန်းကြီး22အငယ်37ယေပရောဟိအေလာစာသာဖိနဟတ်ကလည်းသင်တို့သည်ထာဝရဖျားကိုမပြစ်မှားသောကြောင့်ထာဝရဖျားသည်ငါတို့တွင်ရှိတော်မူကြောင်းကိုယနေ့ငါတို့သိမြင်ကြ၏သင်တို့သည်ဣသရေလအမျိုးသားတို့ကိုထာဝရဖျားလက်တော်မှယခုကယ်လွတ်ကြပြီဟုရူဘင်အမျိုးဂတ်အမျိုးမနာရှေအမျိုးသားတို့အားပြောဆိုကြ၏မိတ်ဆွေအပေါင်းတို့ခမညာဂတိတော်မြေကနေဆွေစောင်းစောင်းလှုပ်ချင်တဲ့လူမျိုးတော်ဦးကြောင်ကြောင်ဖြစ်ချင်တဲ့လူမျိုးတော်အပိုင်းစားရဲ့အကြောင်းကိုစိတ်စိတ်ဆင်ခြင်စဉ်းစားရင်ချစ်ခနဲဆိုတာနဲ့ဓာဆွဲပြီးကျင်းကျင်မောင်းကျင်တဲ့လူမျိုးတော်ရဲ့အကြောင်းဟာလေရုပ်ပြက်တယ်လို့ပဲကျွန်တော်ဒီနေရာမှာမှတ်ချက်ပြုလိုက်ပါရစေကိုသွေးကိုသားညီအကိုများအချင်းချင်းကိုဆက်ဆံရမှာညှိညှိနှိုင်းနှိုင်းရှိတဲ့နယ်လို့မမြင်တိုက်ဘူးလားအထူးသဖြင့်အကြံပရန်စီရင်ဆုံးဖြတ်ခြင်းဆိုတာဟာဘယ်တော့မှကောင်းတယ်လို့ကျွန်တော်မယုံကြည်ပါဘူးယောရှုမှတ်စာအခန်းကြီး22အငယ်34ရူဘင်အမျိုးဂတ်အမျိုးသားတို့ကလည်းထာဝရဘုရားသည်ဘုရားသခင်ဖြစ်တော်မူကြောင်းကိုဤရစ်ပလင်သည်ငါတို့စက်ကြားမှာတက်သည်ခံပါစေတော်ဟုဆိုရက်ထိုပလင်ကိုအေးဒအမိဖြင့်မှဲ့ကြ၏မိတ်ဆွေများခင်ဗျာတပသမိုင်းအရာအဲ့ဒီအေးဒာဆိုတဲ့ရစ်ပလင်ဟာဣသရေလရဲ့အရှိနဲ့အနောက်အပိုင်းအခြားကိုဖြစ်လာစေခဲ့ပါတယ်အနောက်မှာလူမျိုး၉ခုခွဲအရှိမှာလူမျိုး၂ခုခွဲနဲ့ပေါ့နှောင်းပိုင်းကျတော့တောင်နဲ့မြောက်ဆိုပြီးတော့ဖြစ်သွားပါတယ်ဒါဟာသမိုင်းဖြစ်ရမှန်တည်ကြီးပါပဲမိတ်ဆွေအပေါင်းတို့ခမညာထာဝရဘုရားသခင်ဟာသူ့အတွက်ရစ်ပူဇော်ခြင်းကိုတောင်းဆိုခဲ့တယ်လို့တန်ရှင်းရတဲတော်ကိုတည်စေပြီးတဲ့နောက်ရစ်ပလင်ကိုဘယ်လိုတည်ဆောက်ရမလဲဆိုတာတွေကိုတော်လေရာကျန်ဝုတ်ပြရာကျန်နေမှာကျွန်တော်တို့အသေးစိတ်တွေ့မြင်ခဲ့ရပြီဖြစ်ပါတယ်အဲ့ဒီရစ်ပလင်ပေါ်မှာရစ်ကောင်ရဲ့အသက်နဲ့အပြစ်ဖြေရာရစ်မိသဟာယာရစ်စတဲ့ရစ်ပူဇော်ခြင်းအလုံးတို့ဟာကယ်တင်ရှင်သခင်ခရစ်တော်ရဲ့ကြွလာတော်မူခြင်းကားတိုင်းတော်ပေါ်မှာအသေးခံတော်မူခြင်းတို့ရဲ့နှစ်ပေါင်းများစွာကတည်းကပြသလာခဲ့တဲ့လက္ခဏာသက်သေများသာဖြစ်ပါတယ်ရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး18အငယ်20နဲ့21မှာခရစ်တော်ရဲ့ဆုတောင်းသံဟာကျွန်တော်တို့အဖို့ဘယ်လိုမှမနိုင်ွယ်မရှိပါဘူးထိုသူတို့အဖို့ကိုသာအကျွန်ုပ်ဆုတောင်းပြီမဟုတ်ပါသူတို့ဟောပြောခြင်းအပြင်အကျွန်ုပ်ကိုယုံကြည်သောသူတို့အဖို့ကိုလည်းဆုတောင်းပါ၏ကိုတော်သည်အကျွန်ုပ်ကိုစေလွတ်တော်မူသည်ကိုလောကီသားတို့သည်ယုံကြမည်အကြောင်းထိုသူအပေါင်းတို့သည်တလုံးတဝကြီးဖြစ်လျက်အဖာကိုတော်သည်အကျွန်ုပ်၌ရှိတော်မူ၍အကျွန်ုပ်သည်လည်းကိုတော်၌ရှိသကဲ့သို့ထိုသူအပေါင်းတို့သည်ငါတို့၌တလုံးတဝသည်ဖြစ်စေခြင်းကဆုတောင်းပါ၏ဆိုတဲ့ဆုတောင်းသံပဲဖြစ်ပါတယ်။ဖျားသခင်ရဲ့အတိတ်ကာလရစ်ပလင်ကိုကျွန်တော်တို့ဟာကယ်တင်ရှင်သခင်ခရစ်တော်ရဲ့အသွေးတော်အဖြစ်ကျွန်တော်တို့အပြစ်များကိုလွတ်စေခြင်းယေရှုပလင်တော်အဖြစ်ခံယူကြပါ။ဖျားသခင်၌တည်မီစေသောယေရှုပလင်တော်အဖြစ်သဘောပေါက်ကြပါ။ဟုတ်ပါတယ်။ကယ်တင်ရှင်သခင်ခရစ်တော်ရဲ့ကိုးစားကံမေတ္တာနဲ့ကျွန်တော်တို့အတွက်အသေးခံလိုက်ခြင်းအဖြစ်ကျွန်တော်တို့ဟာဖျားသခင်၌တလုံးတဝသည်ဖြစ်ခွင့်ကိုရရှိသွားကြတယ်။သာမန်အားဖြင့်ကျွန်တော်တို့အပြစ်သားဖျားသခင်ဆိုတဲ့အဆင့်နဲ့ဘယ်လိုမှမတန်ဘူး။ကျွန်တော်တို့ဟာစာရမဏတ်ဘက်ကိုအစဉ်အမြဲရင်းရင်တက်တဲ့လူသားတွေပဲဖြစ်တယ်မဟုတ်ဘူးလား။ဒီအပြစ်တွေဟာကယ်တင်ရှင်သခင်ခရစ်တော်ရဲ့အသေးခံခြင်းကျေးဇူးတော်ကြောင့်သာပြေလွတ်ခြင်းရှိနိုင်တယ်ဆိုတာကိုကျွန်တော်တို့ဘယ်လိုမှမမေ့ကြပါနဲ့။အေဒါဆိုတဲ့ရစ်ပလင်ကြီးနဲ့ရူဘင်ရဲ့ဂတ်ရဲ့မနာရှေအမျိုးတဝက်တို့ဟာဖျားသခင်ကိုအောက်မေ့ဖို့ရန်ပြုမှုခဲ့တယ်လို့ယောရှုမှတ်စာဟာဖော်ပြခဲ့ပါတယ်။နှစ်ပရိသေဒထောင်ပေါင်းများစွာတို့လွန်မြောက်ခဲ့ပြီတဲ့နော်။ကယ်တင်ရှင်ရဲ့ကြီးစုတော်ကိုပြီးကျွမ်းနားလေစေတဲ့အစဉ်အလာပေါင်းများစွာတို့ဟာပြောင်းလဲသွားခဲ့ပါပြီ။မပြောင်းလဲနိုင်တာကတော့အနန္တတကုရှင်ဖျားသခင်ပဲဖြစ်ပါတယ်။ပြီးတော့သူ့ရဲ့မေတ္တာတော်အနန္တ၊ဂုဏ်တော်အနန္တ၊ကြီးစုတော်အနန္တဟာလေဘယ်တော့မှပြောင်းလဲနိုင်ခြင်းမရှိပါဘူး။ပြောင်းလဲခြင်းမရှိတဲ့အသက်သခင်ယေရှုရှင်ဖျားသခင်ကိုကျွန်တော်တို့ဟာအစဉ်အမြဲချစ်ဖို့နဲ့ယုံကြည်အားကိုးဖို့အထူးပဲလိုအပ်လာပါတယ်။ကျွန်တော်တို့လူသားတွေရဲ့အသက်တာတွေဟာလောကရန်အပြစ်စီရင်ခြင်းအောက်မှာပဲနစ်မြုပ်မနေစေဖို့ဖျားသခင်ရဲ့ချစ်ချင်းမေတ္တာတရားဟာတည်ရှိပေးနေပါတယ်။ဒီချစ်ချင်းမေတ္တာတော်ရှင်ကိုကျွန်တော်တို့အားကိုးယုံကြည်ကြပါ။ကျွန်တော်တို့လူသားဟာသာဝရအသက်လမ်းနဲ့ထိုက်တန်တဲ့အတွက်ကြောင့်ဖျားသခင်ဟာသူ့ရဲ့အသက်ကိုစရေပြီးတော့ဒီလမ်းကြောင်းကိုချပေးခဲ့ခြင်းဖြစ်ပါတယ်။ကျွန်တော်ရယူနိုင်ဖို့ကြိုးစားကြပါ။ယေရုရှလင်မြို့တော်ကဗိမ္မာန်တော်ရဲ့ပလင်တော်အေဒတဲဆိုတဲ့ပလင်တော်တို့ဟာ
ကျွန်တော်တို့ရဲ့ဟိုးရှေးကာလအတိတ်ဟိုးအဝေးရက်စီမှာကြံ့ရင့်ခဲ့ပြီဖြစ်ပါတယ်။ဒါပေမဲ့နောင်တနှလုံးသားနဲ့ယုံကြည်ခြင်းဆိုတဲ့ဝိညာဉ်စိတ်ဓာတ်တွေအားဖြင့်အစဉ်သဖြင့်သခင်နှင့်ယုံကြည်မျှော်လင့်အစဉ်သင်ဆိုသလိုသာဝရအသက်လမ်းမှာဖခင်သခင်ကိုတွေ့မြင်နိုင်ကြစေရှိကြောင်းလေးစားစွာတင်ပြလိုက်ပါရစေ။ဒေါက်တာထွန်းမြတ်၏စီစဉ်တင်ဆက်တဲ့တင်ပြရသောတမန်ကျမ်းစီစဉ်ဖြစ်ပါတယ်။နောက်တစ်ချိန်အစီအစဉ်မှာယောရှုမှတ်စာအခန်းကြီး23နဲ့အခန်းကြီး24တို့ကိုလေ့လာမှာဖြစ်တဲ့အတွက်စောင့်မျှော်နားဆင်နိုင်ပါတယ Yeah.
Thank you.
Yeah.
apa shunge da atu me ba me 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 ti le e mya de e jay ta pai shin le ye na le ta tu ba yin ni song lu lan pya ze ze ta
သမီးတို့တွေရင်ဆိုင်ကြရပြဿနာများအပြုံးနဲ့မှန်ကိုခြင်းတစ်ချက်လေးတွေသိဆိုရင်အနာဂတ်လမ်းကိုမိမောင်းချောကလက်ပြပေးသူအမောင်းလက်ချေမလဲမမာရဲ့လင်းမြပေးသူပညာချာများကိုလက်တွဲဖို့ပေါ်ပြပေးစွမ်းသူလူလာများအောင်ပြုစုကအပြုံနဲ့မှန်မှုချင်းအချက်လေးတွေသိဆိုရင်ငါကလည်းငောမိမောင်းချောကလည်းပြပေးသူအမောင်းလက်ချေမလဲမမာရန်အလင်းများပေးသူပညာချာများကိုလက်တွဲဖို့အဖို့ပြင်းပင်းစွမ်းသူလူလာများအောင်ပြုစုကတော့တင်လာခဲ့ငါကလည်းငောမိမောင်းချောကလည်းကျေးဇူးလိုက်ပါတယ် Welcome to New Dream တော်လေရာချန်ခန်းကြီးတက်အငယ်တက်မှ16ဣဒရီလာအမျိုးသားတို့သည်အေဂုတ်ထုပြည်မှထွက်၍ဒုတိယနှစ်ဒုတိယလပထမနေ့၌တိနာတော်တွင်ပရိသတ်စည်းဝေးရာတဲတော်မှဒါဝရဖျားသည်မောရှိအားမိန့်တော်မူသည်ကသင်နှင့်အာယုန်သည်ဣဒရီလာအမျိုးသားပရိသတ်တို့တွင်အသက်20လွန်၍စစ်တိုက်နိုင်သောယောက်ျားအပေါင်းတို့ကိုသူတို့အဆွေအမျိုးအတီးအတီးအလိုက်စည်ရင်ယူလျက်တက်ခင်းချင်း၍ရေတွက်လောအမျိုးအနွယ်အတီးအတီးတမျိုးတယောက်စီမိမိတို့အဆွေအမျိုး၌တကြီးဖြစ်သောလူတို့သည်တင်တို့နှင့်အတူကူညီ၍ထိုအမှုကိုဆောင်ရကြမည်တင်တို့နှင့်အတူကူညီ၍အမှုကိုဆောင်ရသောသူဟုမူကားရူဘင်အမျိုးရှေဒူရတာအေလိဇူရာရှီမောင်အမျိုးဇူရီရှတ်ဒဲတာရှေလူမြေလယူဒန်အမျိုးအမိနဒတ်တာနာရှုံဣဒကာအမျိုးဇူအာတာနာတနီလဇာဘူးလိုအမျိုးဟေလုံတာအေလီယဘယောတာတာတွင်အေဖရင်အမျိုးအမိဟုတ်တာအေလိရှာမာမနာရှိအမျိုးပေဒာဇုရတာဂါမလီလဗိယံမီအမျိုးကီဒိုနီတာအပိဒံဒံအမျိုးအမိရှဒေတာအဟီဇာအာရှအမျိုးအိုကရန်တာပါချီလဂတ်အမျိုးဒွေလတ်တာအီလီယတ်တ်နာတလီအမျိုးအေနန်တာအဟီရာဒီဤသူတို့သည်ပရိသတ်တွင်ကြော်စောသောသူအဆွေအမျိုးတကြီးမင်းဖြစ်၍ဤတွေလန်အမျိုး၌လူတထောင်စီအုပ်ရသောသူဖြစ်ကြသည်အငယ်18မှ25ထိုတို့နိုင်ပြီဖြင့်ရွေးတော်မူသောထိုသူတို့ကိုမောရှေနှင့်အာယုန်သည်ခေါ်၍ဒုတိယလပထမနေ့၌ပရိသတ်အပေါင်းကိုစည်းဝေးစေပြီးမှအဆွေအမျိုးစည်းရင်းကိုဖော်ပြ၍အနှစ်20လွန်သောသူတို့၏နာမည်ပေါင်းကိုမှတ်သဖြင့်သာရဖျားသည်မောရှိအားမှားထားတော်မူသည့်အတိုင်းတိနာတော်၌ဣဒရီလာအမျိုးသားတို့ကိုရေတွက်လေ၏ဣဒရီလာ၏သားဦးရုဘင်၏အမျိုးသားတို့တွင်အဆွေအမျိုးအတီးအတီးလိုက်၍နာမည်များကိုစည်ရင်း၌မှတ်သားသည့်အတိုင်းအသက်20လွန်၍စစ်တိုက်နိုင်သောယောက်ျားပေါင်း4,6500ရှိကြ၏ရှီမောင်အမျိုးသားတို့တွင်အဆွေအမျိုးအတီးအတီးလိုက်၍နာမည်များကိုစည်ရင်း၌မှတ်သားသည့်အတိုင်း
အသက်20လွန်၍စစ်တိုက်နိုင်သောယောက်ျားပေါင်း9,300ရှိကြ၏။ဂတ်အမျိုးသားတို့တွင်အဆွေအမျိုးအသီးသီးလိုက်၍နံမီများကိုစီးရင်၌မှတ်သားသည့်အတိုင်းအသက်20လွန်၍စစ်တိုက်နိုင်သောယောက်ျားပေါင်း45,650ရှိကြ၏။အငယ်26မှ33ယူရာအမျိုးသားတို့တွင်အဆွေအမျိုးအသီးအသီးလိုက်၍နံမီများကိုစီးရင်၌မှတ်သားသည့်အတိုင်းအသက်20လွန်၍စစ်တိုက်နိုင်သောယောက်ျားပေါင်း9,400ရှိကြ၏ဤတကားအမျိုးသားတို့တွင်အဆွေအမျိုးအသီးအသီးလိုက်၍နံမီများကိုစီးရင်၌မှတ်သားသည့်အတိုင်းအသက်20လွန်၍စစ်တိုက်နိုင်သောယောက်ျားပေါင်း9,400ရှိကြ၏။ဇာဘူးလုံအမျိုးသားတို့တွင်အဆွေအမျိုးအသီးအသီးလိုက်၍နံမီများကိုစီးရင်၌မှတ်သားသည့်အတိုင်းအသက်20လွန်၍စစ်တိုက်နိုင်သောယောက်ျားပေါင်း9,200ရှိကြ၏။ယောသမတ်ဆင်းသက်သောအေဖရင်အမျိုးသားတို့တွင်အဆွေအမျိုးအသီးအသီးလိုက်၍နံမီများကိုစီးရင်၌မှတ်သားသည့်အတိုင်းအသက်20လွန်၍စစ်တိုက်နိုင်သောယောက်ျားပေါင်း4,500ရှိကြ၏။အငယ်34မှ46မနာရှေအမျိုးသားတို့တွင်အဆွေအမျိုးအသီးအသီးလိုက်၍နံမီများကိုစီးရင်၌မှတ်သားသည့်အတိုင်းအသက်20လွန်၍စစ်တိုက်နိုင်သောယောက်ျားပေါင်း3,200ရှိကြ၏။ဗင်ယာမင်အမျိုးသားတို့တွင်အဆွေအမျိုးအသီးအသီးလိုက်၍နံမီများကိုစီးရင်၌မှတ်သားသည့်အတိုင်းအသက်20လွန်၍စစ်တိုက်နိုင်သောယောက်ျားပေါင်း3,500ရှိကြ၏။ဒန်အမျိုးသားတို့တွင်အဆွေအမျိုးအသီးအသီးလိုက်၍နံမီများကိုစီးရင်၌မှတ်သားသည့်အတိုင်းအသက်20လွန်၍စစ်တိုက်နိုင်သောယောက်ျားပေါင်း6,200ရှိကြ၏။အာရှအမျိုးသားတို့တွင်အဆွေအမျိုးအသီးအသီးလိုက်၍နံမီများကိုစီးရင်၌မှတ်သားသည့်အတိုင်းအသက်20လွန်၍စစ်တိုက်နိုင်သောယောက်ျားပေါင်း4,150ရှိကြ၏။နာသလိအမျိုးသားတို့တွင်အဆွေအမျိုးအသီးအသီးလိုက်၍နံမီများကိုစီးရင်၌မှတ်သားသည့်အတိုင်းအသက်20လွန်၍စစ်တိုက်နိုင်သောယောက်ျားပေါင်း9,300ရှိကြ၏။ထို့သောမောရှေနှင့်အာယုန်အစရှိသောဣတရေလအမျိုး၌အဆွေအမျိုးတကြီးဖြစ်သောမင်းဆက်နှစ်ပါးတို့သည်ဣတရေလအမျိုးသားအပေါင်းတို့ကိုအဆွေအမျိုးလိုက်ရေတွက်၍စည်ရင်ယူသည့်အတိုင်းအသက်20လွန်၍စစ်တိုက်နိုင်သောလူပေါင်းက63,550ရှိသည်။အငယ်59မှ54လေဝိသားတို့သည်ဘိုးဘအမျိုးအလိုက်စည်ရင်မဝင်ရသည့်အမှုမှသာရဖျားသည်မောရှိအားမိန့်တော်မူသည်ကားလေဝိသားတို့ကိုဣတရေလအမျိုးသားတို့နှင့်ယောနှော၍မရေတွက်ရစည်ရင်ထဲ၌မတွင်းရလေဝိသားတို့အားတက်တည်ခံချက်တဲတော်ကို၎င်းတဲတော်တစားရှိသည်မြတ်ကို၎င်းတဲတော်နှင့်ဆိုင်သည်မြတ်တို့ကို၎င်းအပ်၍သူတို့သည်တဲတော်နှင့်တဲတော်တစားအလုံးစုံကိုဆောင်ရွက်ရကြမည်တဲတော်မှုကိုလည်းထမ်းရကြမည်တချသောအခါတဲတော်ပတ်လည်၌မိမိတို့နေရာချရချမည်တဲတော်ကိုယူသွားခြင်းရောက်သောအခါလေဝိသားတို့သည်ရုပ်သိမ်းရမည်နေရာချခြင်းရောက်သောအခါထူထောင်ပြန်ရမည်လေဝိအမျိုးသားမှတပါအခြားသောအမျိုးသားသည်ချင်းကပ်လျင်အသေးသက်ချင်းကိုခံရမည်ဣဒရေလအမျိုးသားတို့သည်တတ်ချသောအခါအလုံးရင်တလျှောက်လုံးလူတိုင်းမိမိဆိုင်သောတက်တွင်မိမိဆိုင်သောအလံနားမှမိမိတဲကိုဆောက်ရမည်ဤတွေလအမျိုးသားစည်းဝေးရာပရိသတ်အပေါ်မှအမျက်တော်မတက်ရောက်စေခြင်းဟံလေဝိသားတို့သည်တက်တည်ခံချက်တဲတော်ပတ်လည်၌နေရာချ၍တက်တည်ခံချက်တဲတော်ကိုဆောက်ရှောက်ရမည်ဟုမောရှေအားသာရဖျားမှားထားတော်မူသည့်အတိုင်ဤတွေလအမျိုးသားတို့သည်ပြုကြ၏ခန်းကြီးနှင့်အငယ်တက်မှ9တပန်းသာရဖျားသည်မောရှေနှင့်အာယုန်အားမိန့်တော်မူသည်ကားဣဒရေလအမျိုးသားအသီးအသီးတို့သည်မိမိတက်နှင့်ဆိုင်သောအလံမိမိအဆွေအမျိုးနှင့်ဆိုင်သောအလံအနားမှပရိသတ်စည်းဝေးရာတဲတော်ကိုရှေ့ရှုပြု၍
နေရချရမည်နေထွက်ရာအရှိမျက်နှာ၌ယူဒတက်အလံနှင့်ဆိုင်သောအလုံးရင်းသည်နေရချ၍အမိနတ္တသားနာရှုံသည်ယူဒအမျိုးသားတို့တွင်ပိုလို့ရမည်သူအုပ်ရသောအလုံးရင်းအရေတွက်က9600ရှိသည်ယူဒတက်အနားမှဣတခာတက်ချ၍စုအာသာနာတနေလသည်ဣတခာအမျိုးသားတို့တွင်ပိုလို့ရမည်သူအုပ်ရသောအလုံးရင်းအရေတွက်က9400ရှိသည်ထို့နောက်ဇာဘူးလုံတက်ချ၍ဟေလုံသားအေလျာဘသည်ဇာဘူးလုံအမျိုးသားတို့တွင်ပိုလို့ရမည်သူအုပ်ရသောအလုံးအရင်အရေအတွက်က9400ရှိသည်ယူဒတ်တက်နှင့်ဆိုင်သောအလုံးအရင်အရေအတွက်က13600ရှိသည်ဤသူတို့သည်တပ်ဦးအရာ၌ခြိရကြမည်အငယ်36တောင်မျက်နှာ၌ရုဘင်တက်အလုံးအရင်သည်ရုဘင်အလံကိုထူ၍ရှေဒုရတာအေလိဇူရာသည်ရုဘင်အမျိုးသားတို့တွင်ပိုလို့ရမည်သူအုပ်ရသောအလုံးရင်းအရေအတွက်က46500ရှိသည်ရုဘင်တက်အနားမှရှိမုန်တက်ချ၍ဇူရိရှဒေတာရှေလူမြေလသည်ရှိမုန်အမျိုးသားတို့တွင်ပိုလို့ရမည်သူအုပ်ရသောအလုံးရင်းအရေအတွက်က9900ရှိသည်ထို့နောက်ဂတ်တက်ချ၍ဒွေလသားအေလျာတတိကတ်အမျိုးသားတို့တွင်ပိုလို့ရမည်သူအုပ်ရသောအလုံးရင်းအရေအတွက်က45650ရှိသည်ရုဘင်တက်နှင့်ဆိုင်သောအလုံးရင်းအရေအတွက်က35450ရှိသည်ဤသူတို့သည်ဒုတိယတက်အရာ၌ခြိရကြမည်အငယ်19မှ24ထိုအခါတမန်အလယ်၌ပရိသတ်စည်းဝေးရာတဲတော်နှင့်တကွလေဝိတက်ချီရမည်တက်ချသည့်အတိုင်းလူအသီးသီးတို့သည်မိမိနေရာ၌မိမိဆိုင်သောအလံနှင့်အတူလိုက်လျက်ချီရကြမည်အနောက်မျက်နှာ၌အေဖရိတက်အလုံးရင်းသည်အေဖရိအလံကိုထူ၍အမိဟုသာအေလိရှမာသည်အေဖရိအမျိုးသားတို့တွင်ဗိုလ်လို့ရမည်သူအုပ်ရသောအလုံးရင်းအရေအတွက်က4500ရှိသည်အေဖရိန်တက်အနားမှမနာရှေတက်ချ၍ပေတာဇူရတာဂါမလီလသည်မနာရှေအမျိုးသားတို့တွင်ပိုလို့ရမည်သူအုပ်ရသောအလုံးရင်းအရေအတွက်က32200ရှိသည်ထို့နောက်ဗေယံမိန်တက်ချ၍ဂီဒိုနီတာအဘိဒန်သည်ဗေယံမိန်အမျိုးသားတို့တွင်ပိုလို့ရမည်သူအုပ်ရသောအလုံးရင်းအရေအတွက်က35400ရှိသည်အေဖရိန်တက်နှင့်ဆိုင်သောအလုံးအရင်းအရေအတွက်က38100ရှိသည်ဤသူတို့သည်တတိယတက်အရာ၌ခြိရကြမည်အငယ်32မှ34ထိုတို့နှင့်ညီအဆွေအမျိုးလိုက်ရေတွက်သောဤဒွေလအမျိုးသားတက်အလုံးရင်းလူပေါင်းက63550ရှိသည်သာဝရပြာဒီမောရှိအားမှားထားတော်မူသည့်အတိုင်းလေဝိသားတို့ကိုဣတရေလအမျိုးသားတို့နှင့်ယောနှော၍မရေတွက်ရာသာဝရပြာဒီမောရှိအားမှားထားတော်မူသည့်အတိုင်းဣတရေလအမျိုးသားအသီးသီးတို့သည်မိမိအလံနားမှမိမိနေရာချခြင်းကို၎င်းမိမိဘိုးဘအမျိုးလိုက်ခြီခြင်းကို၎င်းပြုရကြ၏ငယ်25မှ31တံမြံမြောက်မျက်နှာ၌ဒန်တက်အလုံးရင်းသည်ဒန်အလံကိုထူ၍အမိရှဒက်တာအဟိစာသည်ဒန်အမျိုးသားတို့တွင်ဗိုလ်လို့ရမည်သူအုပ်ရသောအလုံးအရင်းအရေအတွက်က62900ရှိသည်ဒန်တက်အနားမှအာရှတက်ချ၍အော်ဂရန်တာပါရှေလာသည်အာရှအမျိုးသားတို့တွင်ဗိုလ်လို့ရမည်သူအုပ်ရသောအလုံးအရင်းအရေအတွက်က4500ရှိသည်ထို့နောက်နာတလိတက်ချ၍အေနန်သားအဟိယသည်နာတလိအမျိုးသားတို့တွင်ဗိုလ်လို့ရမည်သူအုပ်ရသောအလုံးရင်းအရေအတွက်က9300ရှိသည်ဒန်တက်နှင့်ဆိုင်သောအလုံးရင်းအရေအတွက်က35600ရှိသည်ဤသူတို့သည်မိမိတို့အလံပါလျက်နောက်ဆုံးတက်အရာ၌ခြိရကြမည်
အခန်းကြီး3အငယ်1မှ4ထာဝရဘုရားသည်တိနာတောင်ပေါ်မှမောရှေအားဗျာဒိတ်ပေးတော်မူသောအခါအာယုန်နှင့်မောရှေအမျိုးနွယ်ဤအထုပ်ပတ္တိများကိုမှတ်သားသည်တွင်အာယုန်ဤသားဟုမူကားသားဦးနာဒတ်ညီအပိဟုအေလဆာဤတမာဒီဤသူတို့ကအဖသည်ယေပရောဟိတ်အမှုကိုဆောင်စေခြင်းငှာစီလုံးချင်းဘိသိက်ကိုပေး၍အရာ၌ခံထားသောအာယုန်ဤသားဖြစ်ကြသည်နာဒတ်နှင့်အဘိဟုသည်တိနာတော်တွင်ထာဝရဘုရားရှေ့တော်၌ထူကြသောမိကိုပူဇော်သောအခါထာဝရဘုရားရှေ့တော်၌သေကြ၏သူတို့၌သားမရှိသည့်ဖြစ်၍အေလဆာနှင့်ဤတမာသည်အဖအာယုန်ရှေ့မှယေပရောဟိတ်အမှုကိုဆောင်ရွက်ကြ၏အငယ်9မှ10ထာဝရဘုရားသည်မောရှေအားမိန့်တော်မူသည်ကားသင်သည်လေဝိအမျိုးသားတို့ကိုခေါ်ခဲ့၍ယေပရောဟိတ်အာယုန်အမှုကိုဆောင်စေခြင်းငှာအာရုန်ထံ၌နေရာချလော့သူတို့သည်ပရိသတ်စည်းဝေးရာတဲတော်ရှိမှအာယုန်နှင့်ပရိသတ်ပေါင်းတို့ဆောင်ရသောအမှုဒီဟုသောတဲတော်အမှုကိုဆောင်ရွက်ရကြမည်သူတို့သည်ပရိသတ်စည်းဝေးရာတဲတော်တစားရှိသမျှတို့ကိုကြီးစုပြုစု၍ဣသရေလအမျိုးသားဆောင်ရသောတဲတော်အမှုကိုဆောင်ရကြမည်လေဝိသားတို့ကိုအာယုန်နှင့်သူ၏သားတို့၌အပ်ရမည်ဣသရေလအမျိုးတဲကသူတို့ကိုရွေ့၍ငံ့အားအပိုင်ပေးရမည်အာယုန်နှင့်သူ၏သားတို့ကိုလည်းခံထား၍သူတို့သည်ယေပရောဟိတ်အမှုကိုဆောင်ရကြမည်သူ၏အမျိုးမှတပါအခြားသောသူသည်ချင်းကပ်လျင်အသေးသက်ချင်းကိုခံရမည်ဟုမိန့်တော်မူ၏အငယ်7မှ73တပန်ထာဝရဘုရားသည်မောရှေအားမိန့်တော်မူသည်ကားဣသရေလအမျိုးတွင်အူဖွားမြင်သောသားဦးများအတွေ့လေဝိသားတို့ကိုငါရွေးယူသောကြောင့်လေဝိသားတို့သည်အထူးသဖြင့်ငါ၏လူဖြစ်ရကြမည်အကြောင်းမူကားအဲဂုတ်ထုပြည်၌တာဦးအပေါင်းတို့ကိုငါသည်ဒဏ်ခတ်သောအခါဣဒရေလအမျိုးတွင်လူဖြစ်စေတရိษံဖြစ်စေတာဦးအပေါင်းတို့ကိုငါအဖို့ငါတန့်ရှင်းစေသောကြောင့်တာဦးအပေါင်းတို့ကိုအထူးသဖြင့်ငါပိုင်ရ၏ငါသည်ထာဝရဘုရားဖြစ်သည်ဟုမိန့်တော်မူ၏အငယ်14မှ20တပန်ထာဝရဘုရားသည်တိနာတော၌မောရှေအားမိန့်တော်မူသည်ကားလေဝိသားတို့တွင်အသက်တလကျော်ရှိသောယောက်ျားအပေါင်းတို့ကိုအဆွေအမျိုးအလိုက်ရေတွက်လို့ဟုမှားထားတော်မူသည့်အတိုင်းမောရှေသည်လေဝိသားတို့ကိုရေတွက်လေ၏လေဝိသားတို့၏နာမည်ဟုမူကားဂေယရှုံကိုဟတ်မေယာရီဒီမိမိအဆွေအမျိုးအလိုက်ဂေယရှုံသားတို့၏နာမည်ကားလိပရိနှင့်ရှိမိသည်မိမိအဆွေအမျိုးအလိုက်ကိုဟသားတို့၏နာမည်ကားအာမယန်ဣဇဟာဟေဗျုံဩဇေလတိမိမိအဆွေအမျိုးလိုက်မေရရိသားတို့၏နာမည်ကားမဟာလိနှင့်မုရှိတိဤသူတို့သည်မိမိဘိုးဘအမျိုးလိုက်ရေတွက်သောလေဝိအမျိုးအနွယ်ဖြစ်ကြ၏အငယ်27မှ26ဂေယရှုံမှဆင့်သက်သောလိဗနိအဆွေအမျိုးရှိမိအဆွေအမျိုးတို့သည်ကေယျရှုံအမျိုးအနွယ်ဖြစ်ကြ၏ထိုအဆွေအမျိုးတို့ကိုရေတွက်၍အသက်တလားကျော်ရှိသောယောက်ျားပေါင်းက8500ရှိသည်ကေယျရှုံအဆွေအမျိုးတို့သည်တဲတော်အနောက်မျက်နှာ၌နေရာချရမည်ကေယျရှုံအဆွေအမျိုးတကြီးကလေလတ်သားအေလျာတတ်သည်ကေယျရှုံသားတို့အငမ်းတာဟုမူကားပရိသတ်စည်းဝေးရာတဲတော်အပေါ်တဲအဖုံပရိသတ်စည်းဝေးရာတဲတော်တကားဝ၌ကာသောကလကတဲတော်နှင့်ရစ်ပလင်ပတ်လေဝင်းကလကဝင်းတကားဝ၌ကာသောကလကကျိုးများအစရှိသည့်တို့ကိုကြည့်ရှုပြုစုရကြမည်အငယ်29မှ32ကောဟမဆင်းသက်သောအာမရန်အဆွေမျိုးဣဇဟာအဆွေမျိုးဟေဗျုံအဆွေမျိုးဩဇေလအဆွေမျိုးတို့သည်ကိုဟံအမျိုးနွယ်ဖြစ်ကြ၏တဲတော်ကိုစောင့်တော်သူထိုအဆွေမျိုးတို့ကိုရေတွက်၍အသက်တလားကျော်ရှိသောယောက်ျားပေါင်းက8600ရှိသည်ကိုဟံအဆွေအမျိုးတို့သည်တဲတော်တောင်မျက်နှာ၌နေရာချရမည်ကိုဟံအဆွေအမျိုးတကြီးကဩဇေလသာ
အေလိစာဖန်သည်သူတို့အငမ်းတာဟုမူကားတစ်တာစပွဲရစ်ပလင်များအမှုတော်ထမ်းစရာတဲတော်တစားများအတွင်းကလကအဆတ်ရှိသည့်တို့ကိုကြည့်ရှုပြုစုရကြမည်ယေပရောဟိတ်အာယုန်သားအေလဆာသည်လေဝိအဆွေမျိုးတကြီးတို့ကိုအုပ်၍တဲတော်ဆောင်သောသူတို့ကိုကြည့်ရှုစီရင်ရမည်အငယ်33မှ39မေရာရီမှဆင်းသက်သောမဟာလိအဆွေအမျိုးမုရှိအဆွေမျိုးတို့သည်မေရာရီအမျိုးအနွယ်ဖြစ်ကြ၏ထိုအဆွေအမျိုးတို့ကိုရေတွက်၍အသက်တလကျော်ရှိသောယောက်ျားပေါင်းက6900ရှိသည်တည်းမေရာရီအဆွေမျိုးတကြီးကအဘိဟေလတာဇူရီလသည်ဤသူတို့သည်တဲတော်မြောက်မျက်နှာ၌နေရာချရမည်မီရာရီသာတို့အငမ်းတာဟုမူကားတဲတော်ပြင်ပြများကန့်လန့်ခြင်းများတိုင်များခြေဆွတ်များထိုအရာနှင့်ဆိုင်သောဒဇာများအစရှိသည့်တို့ကို၎င်းဝင်းတိုင်များခြေဆွတ်များတန်သင်များကျိုးများတို့ကို၎င်းကြည့်ရှုပြုစုရကြမည်အငယ်38မှ43မောရှေနှင့်အာယုမဆ၍အာယုဤသားတို့သည်ဤတွေလအမျိုးသားတို့အဖို့တန်ရှင်းရာဌာနတော်ကိုစောင့်လျက်ပရိသတ်စည်းဝေးရာတဲတော်အရှိမျက်နှာ၌နေရာချရမည်သူတို့အမျိုးမှတပါအခြားသောသူသည်ချင်းကပ်လျင်အသေးသက်ချင်းကိုခံရမည်ဒါဝရဖျားမှားထားတော်မူသည့်အတိုင်းမောရှေသည်လေဝိသားတို့ကိုအဆွေအမျိုးအလိုက်ရေတွက်၍အသက်တလန့်ကျော်ရှိသောယောက်ျားပေါင်းက2000ရှိသည်တပံသာရဖျားဒီမောရှိအားမိန်တော်မူဒီကဤကေလအမျိုးသားတို့တွင်အသက်တလားကျော်ရှိသောသားဦးယောက်ျားအပေါင်းတို့ကိုရေတွက်၍စည်ရင်ယူလောဤကေလအမျိုးသားဦးအပေါင်းတို့အတွက်လေဝိသားတို့ကို၎င်းဤကေလအမျိုးသားတို့၌တိရစ္ဆာန်သားဦးအပေါင်းတို့အတွက်လေဝိသားတို့၌ရှိသောတိရစ္ဆာန်များကို၎င်းငါအဖို့ယူလောငါသည်သာရဖျားဖြစ်သည်ဟုမာထာတော်မူသည့်အတိုင်းမောရှိသည်ဣဒရလအမျိုးသားဦးအပေါင်းတို့ကိုရေတွက်၍အသက်တလားကျော်ရှိသောသားဦးယောက်ျားနာမည်ပေါင်းက22,283ယောက်ရှိသည်အငယ်54မှ51တပန်သာရဖျားသည်မောရှိအားမိန့်တော်မူသည်ကဣဒရလအမျိုးသားဦးအပေါင်းတို့အတွက်လေဝိသားတို့ကို၎င်းဣဒရလအမျိုးသားတို့၌တရိษံများအတွက်လေဝိသားတို့၌ရှိသောတရိษံများကို၎င်းယူလောလေဝိသားတို့သည်ငါ၏လူဖြစ်ရကြမည်ငါသည်သာဝရဖျားဖြစ်၏လေဝိသားတို့ထက်ပိုသောဣဒရလအမျိုးသားဦး293ယောက်တို့ကိုရွေးရမည်အမှုမှာအကြက်တော်အလိုက်လူတကိုယ်လျင်ငါးချက်စီခံယူရမည်အကြက်ကားဂေယ20ဖြစ်သည်ပိုသောသူတို့ပေးရသောအရွေးငွေကိုအာယုန်နှင့်သူ၏သားတို့အားပေးရမည်ဟုမိန့်တော်မူသည့်အတိုင်းလေဝိသားတို့နှင့်ဣဒရလအမျိုးသားဦးတို့ကို၍ပိုသေးသောသားဦးတို့၏အရွေးငွေကိုမောရှေသည်အကြက်တော်နှင့်ချိန်လျက်အခွက်33ဘိတ်တာ65ချက်ကိုယူပြီးလျှင်သာဝရဖျားမှားထားတော်မူသောစကားတော်အတိုင်းထိုအရွေးငွေကိုအာယုန်နှင့်သူ၏သားတို့အားပေးလေ၏ခန်းကြီးလေအငယ်၁မှ၅တပန်သာရဖျားသည်မောရှေနှင့်အာယုန်အားမိန့်တော်မူသည်ကလေဝိအမျိုးကောဟအနွယ်သားတို့တွင်အသက်30လွန်၍90မမီပရိသတ်စည်းဝေးရာတဲတော်အမှုကိုဆောင်ခြင်းငှာအလုံးရင်းဝင်သောသူအပေါင်းတို့ကိုဘိုးဘအဆွေအမျိုးအလိုက်စည်ရင်းယူလောအလုံးတန်ရှင်းသောအရာတို့နှင့်ဆိုင်၍ပရိသတ်စည်းဝေးရာတဲတော်၌ကောဟသားများစောင့်ရှောက်ရသောအမှုဟုမူကားတက်ချီခြင်းရောက်သောအခါအာယုန်နှင့်သူ၏သားတို့သည်လာ၍အတွင်းကလကာကိုချပြီးလျှင်တက်တေခန့်ချက်တစ်တာကိုအုပ်ရမည်ကလကာအပေါ်မှာတဟာရှတရေနှင့်အုပ်ပြန်၍တရေအပေါ်မှာလည်းပြာသောအထည်ကိုခင်းပြီးမှတပုတ်တို့ကိုရှို့ထားရမည်ရှိတော်မူစပွဲပေါ်မှာပြာသောအထည်ကိုခင်း၍လင်ပန်းစွန်းလောင်းစရာဖလားများနှင့်တကွအမြဲထရသောမုန်ကိုတင်ပြီးမှထိုအရာတို့ကိုဤသောအထည်နှင့်အုပ်ရမည်
တဖန်တဟာရှတာရီနှင့်အုတ်ပြန်၍တပိုးတို့ကိုရှူထားရမည်မိထွန်းရာမိကုံမိကွဲ့မိညံ့မိညံ့ခံရခွဲ့စီအိုးအစရှိသည်တို့ကိုပြာသောအထည်နှင့်အုတ်ပြီးမှထိုးတစားရှိသည်များတို့ကိုတဟာရှတရေအိတ်ထဲ၌တွင်းထား၍တပိုးကိုတက်ရမည်ရွှေရစ်ပလင်ပေါ်မှာပြာသောအထည်ကိုခင်း၍တဟာရှတရေနှင့်အုတ်ပြီးလင်တပိုးတို့ကိုရှူထားရမည်တန်ရှင်းရာဌာန၌အမှုတော်ကိုဆောင်ရွက်ရန်တစားရှိသည်များတို့ကိုပြာသောအထည်အိတ်ထဲ၌တွင်းထား၍တဟာရှတရေဖြင့်အုတ်ပြီးမှတပိုးကိုတက်ရမည်ရစ်ပလင်မှပြာကိုပယ်ရှင်း၍ပလင်ပေါ်မှာမောင်းသောအထည်ကိုခင်းပြီးလင်ထိုပလင်နှင့်ဆိုင်သောအမှုတော်ထမ်းရန်တစားဒီဟုသောလင်ပန်းအမဲသားချိတ်တူရင်းပြအင်းဒုံအစရှိသောရစ်ပလင်တစားရှိသည်များတို့ကိုတင်၍တခါရှတရေနှင့်အုတ်ပြီးမှတပိုးတို့ကိုရှုထားရမည်ထိုတို့တက်ချီချင်းရောက်သောအခါအာယုန်နှင့်သူ၏သားတို့သည်တန်ရှင်းရာဌာနတော်နှင့်တန်ရှင်းသောတစားရှိသည်များတို့ကိုဖုံးအုပ်သောနောက်ကောဟသားတို့သည်ထမ်းခြင်းကချင်းကရကြမည်တို့ရတွင်သူတို့သည်တေဘေးနှင့်လွတ်မြေအကြောင်းတန်ရှင်းသောအရာကိုမကံရဤ၍ကပရိသတ်စည်းဝေးရာတဲတော်၌ကောဟသားများဆောင်ရွက်ရသောအမှုပေသည်အငယ်၁၆မှ၂၀ယေပရဟိအာယုန်သားအီလဇာဤအရာနှင့်ဆိုင်သောအမှုဟုမူကားမိထိုးစရာစီမိရှုရာနတ်သားပေါင်းမွေနေ့ရက်အစဉ်တိုင်းဆက်ကပ်ရသောဘောဆင်ပူဇော်တကားလင်းရန်စီအဆရှိသောတဲတော်နှင့်တဲတော်တစားရှိသည်များတို့ကို၎င်းတန်ရှင်းရာဌာနတော်နှင့်တန်ရှင်းသောတစားရှိသည်များတို့ကို၎င်းကြည့်ရှုပြုစုရမည်တပန်းသာရဖျားသည့်မောရှိနှင့်အာယုန်အားမိန့်တော်မူသည်ကကောဟန်အဆွေအမျိုးအနွယ်သားတို့ကိုလေဝိသားစုတဲကမပယ်မဖြတ်နှင့်သူတို့သည်အလွန်တန်ရှင်းသောအရာတို့ကိုချင်းကပ်သောအခါသေဘေးလွတ်၍အသက်ရှင်မည်အကြောင်းအာယုန်နှင့်သူ၏သားတို့သည်အရင်ဝင်၍လူအသီးအသီးဆောင်ရသောအမှုထမ်းရသောဝန်တို့ကိုခွဲခန့်ရမည်တို့ရတွင်တန်ရှင်းသောအရာတို့ကိုဖုံးအုပ်စဉ်ခါကောဟသားတို့သည်သေဘေးနှင့်လွတ်မြေအကြောင်းအထဲသို့ဝင်၍မကြည့်ရဟုမိန့်တော်မူ၏အငယ်၂၁မှ၂၈တပန်းသာရဖျားသည့်မောရှိအားမိန့်တော်မူသည်ကားကိရရှုံအနွေသားတို့တွင်အသက်30လွန်၍50မမီပရိသတ်စည်းဝေးရာတဲတော်အမှုကိုဆောင်ခြင်းကအလုံးရင်းဝင်သောသူအပေါင်းတို့ကိုဘိုးဘအဆွေအမျိုးလိုက်ဆင်းယူလောကိရရှုံအဆွေအမျိုးတို့သည်ဆောင်ရသောအမှုထမ်းရသောဝန်ဟုမူကားအတွင်တဲတော်ကလကပရိသတ်စည်းဝေးရာတဲတော်ကလကအပေါ်တဲတခါရှတရေအဖုံးပရိသတ်စည်းဝေးရာတဲတော်တကားဝ၌ကာသောကလကတဲတော်နှင့်ရစ်ပလင်ပတ်လေဝင်းကလကဝင်းတကန်းဝ၌ကာသောကလကကျိုးများအစရှိသည့်တို့ကို၎င်းထိုအရာများနှင့်ဆိုင်၍အမှုတော်ထမ်းရန်တစားရှိသည်များတို့ကို၎င်းထမ်းရွက်ရကြမည်ဂေရှုံသားများအမှုဆောင်လေရာရာဝန်ထမ်းလေရာရာ၌အာယုန်နှင့်သူ၏သားတို့ခွဲခန့်စီရင်သည့်အတိုင်းဆောင်ရွက်ရကြမည်ဤ၍ကပရိသတ်စည်းဝေးရာတဲတော်၌ကိရရှင်အဆွေအမျိုးသားများဆောင်ရွက်ရသောအမှုပေသည်ယေပရဟိအာယုန်ဤသားဤသမားသည်သူတို့ကိုအုပ်ရမည်အငယ်၂၉မှ33မိရာရိသားတို့တွင်လည်းအသက်30လွန်၍50မမီပရိသတ်စည်းဝေးရာတဲတော်မှုကိုဆောင်ခြင်းကအလုံးရင်းဝင်သောသူအပေါင်းတို့ကိုဘိုးဘအဆွေအမျိုးလိုက်စည်းယူလောသူတို့သည်ပရိသတ်စည်းဝေးရာတဲတော်၌ဆောင်ရသောအမှုထမ်းရသောဝန်ဟုမူကားတဲတော်ပြင်ပြကန့်လန့်ခြင်းတိုင်ခြေစွတ်ဝင်းတိုင်ခြေစွတ်တန်တင်ကျိုးများတို့ကို၎င်းထိုအရာများနှင့်ဆိုင်၍အမှုတော်ထမ်းရန်တစားရှိသည်များတို့ကို၎င်းထမ်းရွက်ရကြမည်သူတို့ထမ်းရွက်ရသောတစားတို့ကိုအမည်မှတ်၍ရေတွက်ရမည်ဤ၍ကယေပရဟိအာယုန်ဤသားဤသမားအုပ်၍ပရိသတ်စည်းဝေးရာတဲတော်၌မိရာရိအဆွေအမျိုးသားများဆောင်ရွက်ရသောအမှုပေသည်အငယ်34မှ41မောရှေနှင့်အာယုန်အဆရှိသောပရိသတ်တကြီးတို့သည်ကောဟသားတို့တွင်
အသက်30လွန်၍90မမီပရိသတ်စည်းဝေးရာတဲတော်အမှုကိုဆောင်ခြင်းကအလုံးရင်းဝင်သောသူအပေါင်းတို့ကိုဘိုးဘအဆွေမျိုးအလိုက်ရေတွက်၍စည်ရင်တွင်သောလူပေါင်းက2950ရှိသည်ဤသူတို့သည်မောရှေ၌ထာဝရဘုရားမှားထားတော်မူသည့်အတိုင်းမောရှေနှင့်အာယုန်သည်ရေတွက်၍ပရိသတ်စည်းဝေးရာတဲတော်အမှုကိုဆောင်ရွက်ရသောကောဟန်အဆွေမျိုးသားပေသည်ဂေရရှုန်သားတို့တွင်အသက်30လွန်၍90မမီပရိသတ်စည်းဝေးရာတဲတော်အမှုကိုဆောင်ခြင်းကအလုံးရင်းဝင်သောသူအပေါင်းတို့ကိုဘိုးဘအဆွေအမျိုးလိုက်ရေတွက်၍စည်ရင်တွင်သောလူပေါင်းက2630ရှိသည်ဤသူတို့သည်ထာဝရဘုရားမှားထားတော်မူသည့်အတိုင်းမောရှေနှင့်အာယုန်သည်ရေတွက်၍ပရိသတ်စည်းဝေးရာတဲတော်မှုကိုဆောင်ရွက်ရသောဂေယရှုံအဆွေအမျိုးသားပေသည်အငယ်52မှ49မေရာရိသားတို့တွင်အသက်30လွန်၍50မမီပရိသတ်စည်းဝေးရာတဲတော်မှုကိုဆောင်ခြင်းကအလုံးရင်းဝင်သောသူအပေါင်းတို့ကိုဘိုးဘအဆွေအမျိုးလိုက်ရေတွက်၍စရင်တွင်သောလူပေါင်းက3200ရှိသည်ဤသူတို့သည်မောရှေ၌ဒါဝရဖျားမှားထားတော်မူသည့်အတိုင်းမောရှေနှင့်အာယုန်သည်ရစ်တွက်သောမေရိယအဆွေမျိုးသားပေသည်ထိုတို့နှင့်အညီလေဝိသားတို့တွင်အသက်30လွန်၍50မမီပရိသတ်စည်းဝေးရာတဲတော်အမှုတော်ကိုဆောင်၍ဝန်များကိုထမ်းခြင်းကဝင်သောသူအပေါင်းတို့ကိုဘိုးဘအဆွေမျိုးလိုက်မောရှေနှင့်အာယုန်အဆရှိသောဤဒေလာအမျိုးတကြီးတို့သည်ရေတွက်၍စည်ရင်တွင်သောလူပေါင်းက8580ရှိသည်မောရှေ၌သာရဖျားထားတော်မူသောပညာတော်တိုင်လူအသီးသီးဆောင်ရသောအမှုအသီးသီးထမ်းရသောဝန်တို့ကိုထောက်၍မောရှေရေတွက်သည်